along with the starting now. In the Zandigama, the eye passion in the Piashin are no other down to use the Chico Bus, whom you mentioned, Rocha. The more that Bhagavanda Arahada Dhamma Dhammo Tata Namo Tata Bhagavanda Arahada Dhamma Dhammo Tata Namo Tata Bhagavanda Arahada Dhamma Dhammo Tata. In the Nudina Alo, Nilaba, in the town of the Pune, Salabai, Oye. You remember promises of Saminahnia on the set name. To be a shibon and about to charge a Gurabo, no? Miss of your 400 Palitama, Pades Sagalo. Premazan Yada Bogo Dea, below 2 Kedwi, Ja 9 down there, Sudan, but the B, Sagan Naku, Yotade, Emma Yarma Banabono, we will see what Kamehi Sude, Pali Sakaye. We will saw Abu the Lee, Kami Sude, Pali Sakaye, Sagan Nakumbiopia. Premazan Yambi Suin, the Jurine, be somebody. Take, we will see what Kami. Ne, we will saw Abu the Lee to me, Sagan Nakumbiopia. I'm a Kuzi to Bibia Balime. We will say what Kami Sude, Pali. Kama Chandago, Persona, Bia Nine Bari. Araji don't be Premazaya de Bogo and Sabio. Any Bogori, Quellon, Sudi Carret Chema, Balloninema, Lubi, Nabi, Yauza John, the shoe. To a Kama Chandago, Petra. Zen Chandane, neither. I don't give him a biar. The channel. Kama Chanda Beresme, to a bad Chandane, neither lay. We will saw a good lay to me. To a Zen Chandane, neither. Raja, the Angelo, Army beaten now. Premazan Yatwain, Loki Ayon, Kamagon, Simmons out. Zangobe, Simmons out. As when Kamachanda Suraga, Yoban Sayabe. Sanchanda Sura, Seban Saya. Usually, Gurus and Bogori. Samia did a Kalama, Rubayon, Tadayon, Gana, Radayon, Potapan, Ayon, Nababuma, they meet. The Mia in Nambo, Jaya in Nambo, that Magulule, Mia is a channel. I know TV will Mia and Chili. Commanding a Mazarin, Teoka, Kuriaga, 2 million Kuria, Swamoyan. At Kuriaga, Tida, Tia Guabono, say channel to a tenor, Arakama channel and did it. The Chujaro, the Chini not how we say, Gully, Pioshon Tara. Ara, Kama channel and did. The Chua Sama, a started line body. The Chujaro, the one Yama, the other line. Kama Ion, Pura, Tabi made, Premazaya be the Chinga Sabido. Kama Ion, Petare, Mamia, Kisamishi, Maja, Kisamishi, Mamia, Majane, in a bono. That's a do a banana less or Dudia Pone. We saw a good lady and Miss the Pone bono, San Chanda would let can be Nida. Other next scenario bono. The anti chamber, the Madi Yara Tama. Logi Ayon Kamagonia, Pulone, Shara, Pemendes without DK. Premazayada Boguaro, Palauti, Dinners of Mangido Yai. Tibe Mana no, Rubanda Ganara Potapayon, Shalole, a binam. Yare, Pira on the bill. To a Kamadana Uzila go.
ပြီးတော့နောက်တစ်ခုဝိဝဇေဝကာမေဆိုတဲ့ပါဠိနဲ့ဘာကိုပြလဲဆိုတော့တဏှာအစားရှိတဲ့တန်ကိလေသာတို့ရဲ့အကြောင်းအာယုံကိုပယ်တယ်အကြောင်းအာယုံပယ်တာဒါဆိုရင်ဆိုလိုတာမြင်ခြင်းစိတ်ကိုမရှိတာတချို့ကတော်ပြီမမြင်ဘူးဘာဖြစ်လို့လဲဒါဒီအာယုံမကောင်းဘူးအာယုံကောင်းရင်မြင်ခြင်းတယ်ဒါပေမဲ့ဇံရရင်လေမြင်ခြင်းစိတ်တွေကြားခြင်းစိတ်တွေအနာရခြင်းစိတ်တွေစားခြင်းစိတ်တွေပြီးရင်လုပ်ခြင်းစိတ်တွေမရှိဘူးတဲ့အဲ့လိုပြောရင်ဒီမျိုးတူမှာသူကပြင်းသွားလာတော့မဟုတ်ဘူးကာမအာယုံတဏှာနဲ့လုပ်ခြင်းစိတ်မရှိတာမျက်စိကမြင်တယ်နားကကြားတယ်ဒါမှတဏှာမဖြစ်ဘူးစားတဲ့တဏှာမဖြစ်ဘူးလုပ်တဲ့တဏှာမဖြစ်ဘူးဦးဇင်းတို့ပုဂ္ဂိုလ်တွေကြတော့အဲ့လိုမဟုတ်ဘူးတစ်ကိုကြိုက်တာကိုလုပ်တယ်နှစ်အဲ့ဒီလုပ်ကိုကြိုက်တယ်အဲ့ဒါနဲ့တင်လဲထွက်နေတာဘာဖြစ်လို့ဆိုတော့တဏှာဆိုတဲ့အာယုံမပယ်နိုင်ဘူးလေအဲကြောင့်တဏှာစရှိတဲ့သံကိလေသာတို့ရဲ့အကြောင်းအာယုံကိုပယ်တယ်ပြီးတော့တဏှာစရှိတဲ့သံကိလေသာကိုပယ်အာယုံကိုပယ်တဲ့ပြင်ရှိနေတဲ့ကိလေသာပါပယ်တယ်အဲ့လိုပြောရင်တော့ရှင်ဘုရားဇံရတဲ့ပုဂ္ဂိုလ်နဲ့မရတဲ့ပုဂ္ဂိုလ်တူသွားလားဆိုတူတာမဟုတ်ဘူးလေနိဝရဏနဲ့ပယ်တာပြောတာမက်ဖို့နဲ့ပယ်တာမဟုတ်ဘူးနိဝရဏနေနဲ့ရှိနေတဲ့အရာတွေကိုဖယ်ထုတ်လိုက်တာဥပမာပြပါတယ်ဌိနမေတ္တာနိဝရဏဝိသေကဇာနိဝရဏဗျာပါဒနိဝရဏဩဒေဇာကုက္ကောဇာနိဝရဏကာမေသနာနိဝရဏဆိုတာနိဝရဏတရား5ပါးရှိပါတယ်အဲ့ဒီနိဝရဏတရားကိုပယ်တာကိလေသာပယ်တာမဟုတ်ဘူးနိဝရဏပယ်တဲ့ခါမှာလည်းပဲကာမေသနာနိဝရဏပယ်လိုက်ပြီဆိုရင်မြင်တာကြားတာနာတာစားတာရှိတာနဲ့ပတ်သက်ပြီးစိတ်ဝင်စားဘူးအဲ့ဒါကိုသူပြောတာပြီးတော့နောက်တစ်ခုလျှက်ပေါ်လော်လည်ခြင်းရဲ့အကြောင်းဖြစ်တဲ့ကာဝတ္ထုကာမကိုပယ်စွန့်တယ်ဝတ္ထုကာမဆိုတာ၃ဇရာကိုပြောတာရူပါယုံသတ္တာယုံဂန္ဓာယုံရတယုံဟောထပ်ပါယုံအဲ့ဒီအာယုံတွေကိုပယ်တယ်နောက်ထပ်မိုက်ခြင်းမတိခြင်းဆိုတဲ့အဝိဇ္ဇာရဲ့အကြောင်းကိုပယ်တယ်အဲ့ဒါအကြောင်းနှစ်ခုပေါ်သူကနှစ်ခုပယ်တယ်ဝတ္ထုကာမကိလေသာကာမဘုရားတို့မှာမြင်ကျင်တာကြားကျင်တာဆိုတဲ့ဝတ္ထုကာမလည်းရှိတယ်လို့မြင်ကျင်တဲ့ကြားကျင်တဲ့ဆိုတဲ့ကိလေသာကာမလည်းရှိတယ်သူကမြင်စရာကိုလည်းပယ်တယ်ကြားစရာကိုလည်းပယ်တယ်ပြီးတော့မိုက်ခြင်းမတိခြင်းဆိုတဲ့အဝိဇ္ဇာရဲ့အကြောင်းကိုလည်းပယ်တယ်အဝိဇ္ဇာရဲ့အကြောင်းကိုပယ်ပြီးဆိုရင်တော့သင်္ခါရကြီးကျယ်ရမဖြစ်ဘူးပေါ့ပြီးတော့ကိုယ်အမူအရာနှုတ်အမူအရာဘယောဂရဲ့စင်ကြယ်ခြင်းကိုပြရတယ်ပရမဇန်ရပြီဆိုရင်ကိုယ်တွေနှုတ်တွေလုံးဝစင်ကြယ်သွားတယ်ပြီးတော့အေဇာတရားကိုစင်ကြယ်စေလျက်ဝါးစေခြင်းကိုပြရတယ်တဲ့သူတို့ကဇံဝင်စားတာကိုပိုကြိုက်တာဘုရားစာရှိတဲ့အရိယသူတော်ကောင်းတွေဖလားသမဘတ်ကိုဝင်စားပြီးတော့နေ့ကိုဖြတ်ကျော်သလိုပေါ့ခက်တာကဗျာဥစဉ်တို့ဘုရားရှင်ရလေတခြားပုဂ္ဂိုလ်တွေနဲ့မတူဘူးတခြားပုဂ္ဂိုလ်တွေကြတော့နေတတ်ရညတတ်ရကိုလေနေ့တွေလတွေခြီးပြီးတော့ဝင်စားကြတယ်ဘာဖြစ်လို့ယန္တာပုဂ္ဂိုလ်တွေကဖလားသမဘတ်ဝင်စားတာလေသူတို့မှကိလေသာမရှိတော့ဘူးဟုတ်လားမေးမှာပေါ့ကိလေသာမရှိတာမှန်တယ်ဘလောက်ပဲမရှိမြင်နေကြားနေတာများရင်စိတ်ပင်ပန်းအဲ့ဒီပင်ပန်းတဲ့စိတ်ကိုပယ်ဖြောက်ဖို့တွေ့ဖလားသမဘတ်ဝင်စားတယ်ဒီတိုင်းပဲမြင်နေကြားနေရတဲ့ဇံရတဲ့ပုရုဇဉ်နေနဲ့ဆိုရင်ပင်ပန်းနဲ့ညှင်းငွေတယ်အဲ့ဒီပင်ပန်းတဲ့စိတ်ညှင်းငွေတဲ့စိတ်တွေကိုပယ်ပြောက်ပယ်ဖို့အတွက်ဇံဝင်စားနေရှိတယ်ဇံဝင်စားတော့ဘာဖြစ်လဲအိဇတေယအတွင်းမှာရှိနေတဲ့သဘောတရားကိုစင်ကြယ်စေတာပေါ့ပြီးတော့ဝိဝိဇဝကာမေဆိုတဲ့ပါဠိနဲ့ကာမေသန္တာနိဝရဏကင်းတာကိုပြတာပါတဲ့ဝိဝိဇအကုသလေတံမေနဲ့ကျန်တဲ့နိဝရဏ5ပါးကင်းတာကိုပြတာပါတဲ့ပြီးတော့အာဟုတုမူလထက်မှာအာယုံ5ပါးကိုအာရုံပြုတဲ့လောဘမူလရဲ့ကင်းခြင်းကိုပြတယ်ဟုတ်တယ်အာဟုတု12ပါးထဲမှာပေါ့နော်လိုချင်တဲ့စိတ်ကတော့လောဘပဲရှိတယ်မြင်ရင်လည်းဒေါသဖြင့်မမြင်ခြင်းဘူးနော်ဒေါသဖြင့်မင်းကိုမမြင်ခြင်းဘူးတဲ့မင်းမေတ္တာငါမကြားခြင်းဘူးတဲ့
လောဘရှိရင်ဘာဖြစ်လဲမြင်တယ်ဒါပေမဲ့ပရမဇန်ရပြီဆိုရင်တဲ့မြင်ခြင်းတယ်ဆိုတဲ့လောဘကင်းတာကိုပြတာပါတဲ့ပြီးတော့ယဉ်ညွတ်ပကြောင်အာဂတဝတ္ထု9ပါးအကြောင်းရရှိတဲ့ဒေါသမူလမောဟမူလတို့ကင်းခြင်းကိုပြတယ်တဲ့ဒေါသမောဟကင်းတာကိုပြတာအာဂတဝတ္ထု9ပါးရှိတယ်တတိကတော့သင်သွားသေးတယ်ဒေါသအိဒမစ္စရိယကုပ္ပုစဒီဒေါသနဲ့ပတ်သက်ပြီးဖြစ်တဲ့နေရာမှာအချက်7ချက်ရှိတယ်7ချက်မှာသူကတစ်ချက်နှုတ်ထားတာတစ်ချက်ကအထာနာကောပါနေပူရင်ပူတယ်မိုးရန်ရွာတယ်စသည်ဖြင့်မကျေနပ်တဲ့စိတ်ကိုပြောတာအာဂတဝတ္ထု9ပါးကတဲ့ငါဤအကျိုးမဲ့ကိုအရင်ကလည်းလောက်ခဲ့ပူတယ်အခုလည်းလုံနေစေနောင်လည်းလုံမှာပဲအဲ့ဒီလိုမျိုးစိတ်ထဲမှာမကျေနပ်တာမျိုးမရှိတော့ဘူးတဲ့ဒါဇံရရင်ပြောတာပါဇံမရတော့ဖြစ်တယ်ပြီးတော့နံပါတ်2ငါချစ်သူဤအကျိုးမဲ့ကိုအရင်ကလည်းလောက်ခဲ့ပူတယ်အခုလည်းလုံနေစေနောင်လည်းလုံမှာပဲတဲ့ငါရဲ့ငါချစ်သူရဲ့6ချက်ရှိသွားပြီရှင်ပြ6ချက်ရှင်မပြောတာ2ချက်တည်းလေးမဟုတ်ဘူးပိဿုပ္ပန်ထိတ်နာခံနော်နောက်ဆုံးတစ်ချက်ကငါယံသူဤအကျိုးစီးပွားကိုအရင်ကလည်းလောက်ခဲ့တယ်အခုလည်းလုံနေစေနောင်လည်းလုံမှာပဲဒါအာဂတဝတ္ထု9ပါးဟောတယ်အဲ့ဒါနဲ့ပတ်သက်ပြီးဒေါသမဖြစ်တော့ဘူးတဲ့ပြီးတော့မောဟလည်းမဖြစ်တော့ဘူးအဲဆိုရင်ပရမတစ်ခုကလောဘကင်းတာကိုပြတာဒုတိယတစ်ခုကဒေါသမောဟကင်းတာကိုပြတာအဲ့ဒါကြည့်သွားပြီအကုသိုလ်ကရပ်တာပေါ့ပြီးတော့ကာမောကကာမယောဂကာမတဝကာမုပါဒံအဘိဇာကာယကန္တာကာမရာဂတန်ရုံးစဉ်တရားတို့ရဲ့ကင်းတာကိုပြတာအဲ့ဒါအလုံးဒီလောဘပဲအဲ့ဒါအလုံးလောဘပဲကာမောကကာမယောဂကာမတဝကာမုပါဒံအဲ့ဒါအလုံးကလောဘကိုပြလောဘကင်းတာကိုပြပါတယ်ပြီးတော့ကျွင်းတဲ့ဩဃယောဂအာတဝဥပါဒံကာယကန္တာတန်ရုံးစဉ်တရားတို့ရဲ့ကင်းခြင်းကိုပြတယ်ဒါဥစဉ်တို့ဗိဓမာတတိယဆင့်ကိုသင်ဖို့ရင်သိသိမယ်သမုတ်စီပါတကယ်တော့နာမည်ပေးထားတာပါပဲလောဘဒေါသမောဟကိုပဲနာမည်တစ်မျိုးစီပေးနေတာပြီးတော့တဏှာနဲ့တဏှာနဲ့ရှင်တဲ့တရားတွေခင်းခြင်းကိုပြတယ်လောဘလည်းမရှိလောဘနဲ့ရှင်တဲ့တရားလည်းမရှိဘူးတဲ့ပြီးတော့အဝိဇ္ဇာနဲ့ရှင်တဲ့တရားကင်းတာကိုပြတယ်ဟုတ်တာပေါ့ကံတစ်ခုကိုဖန်တီးတဲ့နေရာမှာအဝိဇ္ဇာနဲ့တဏှာကိုဝိဝိစေဝကာမေကတဏှာကင်းတာကိုပြတာဝိဝိစာကုလေတမေကအဝိဇ္ဇာကင်းတာကိုပြတာပြီးတော့လောဘမှုစိတ်8ပါးတို့ရဲ့ကင်းခြင်းကိုပြတယ်တဲ့လောဘမှုစိတ်လုံးဝမဖြစ်ဘူးဇန်တာအထုံတယ်ပရမဇန်ကိုသာရတာလူချင်းစိတ်လုံးဝမပေါ်ဘာမှပြတယ်နိဝရဏတရားပယ်တာကိုပြတယ်ပြီးတော့ဒေါသမှုစိတ်2ပါးမောဟမှုစိတ်2ပါးအဲဆိုရင်ပရမဇန်ရတာနဲ့တပြိုင်နက်အကုသိုလ်စိတ်12ပါးကင်းနေတယ်လေတာမဟုတ်နော်ကင်းနေတယ်ဟုတ်ပြီနော်အဲဆိုရင်ဒီဘက်မှာကြည့်မယ်293ပါဇန်ရတယ်ဆိုတဲ့နေရာမှာပေါ့နော်ဇန်အင်္ဂါ5ပါးပြည့်စုံမှဇန်ရတာပါဒါကြောင့်သူကဇန်အင်္ဂါတို့ရဲ့ဆန့်ကျင်ဘက်တရားနိဝရဏတရားတွေဟာဇာနင်တို့ရဲ့ပစ္စနိတရားများဖြစ်တဲ့ဆန့်ကျင်ဘက်တရားတွေပေါ့နော်ဒါကြောင့်မို့ဇန်အင်္ဂါတို့ရဲ့ဆန့်ကျင်ဘက်တရားတွေနဲ့ပတ်သက်ပြီးနိဝရဏကိုသိထားရမယ်ဝိတေဆိုတာအာယုစိုက်တာဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်မှတ်တဲ့အခါမှာဝင်တဲ့ဒီထွက်တဲ့ဒီဝင်တဲ့ဒီထွက်တဲ့ဒီနေပြီဆိုရင်ဌိနမိတာကင်းတယ်ဌိနပြင်းတာမိတာကငိုက်တယ်ဒါတရားမှတ်တဲ့အခါမှာစီဝါကြီးဝါလူငွေလောက်တဲ့အခါမှာဌိနကပြင်းတယ်မိတာကမလုပ်တော့ပြင်းလို့မလုပ်တာပေါ့ပြောရင်လုံးပါလေဘာဖြစ်လို့ပြင်းလို့မလုပ်တာလဲဆိုတော့အာယုံစိုက်မှုမရှိလို့ဒီတိုင်းပဲဇန်တရားကိုအထုတ်တဲ့အခါမှာဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်မြင်တယ်စသည်ဖြစ်ပေါ့နော်ဒီလိုမှတ်နေတဲ့ပုဂ္ဂိုလ်တရားမှာတဲ့ဌိနမိတ္တနိဝရဏကင်းတယ်ဘာဖြစ်လို့ဌိနမိတ္တကိုနိဝရဏခေါ်တာလဲပေါ့နိဝရဏဆိုပိတ်ပင်တာ
တားဆီးတာလော့လို့ဌိနမိတ်တာပြင်းတယ်မလုပ်တော့ဘူးဆိုရင်တဲ့ကောင်းတဲ့အကြောင်းတွေမရှိဘူးကောင်းတဲ့အကြောင်းမရှိရင်ကောင်းတဲ့ကျိုးလည်းမရအောင်ဒါပေမဲ့တဲ့ဝိတေဝင်တယ်ထွက်တယ်လို့အောင်ဆိုင်နေမယ်ဆိုရင်တဲ့ဌိနမိတ်တဲ့နိဝရဏတားလို့မရတော့ဘူးတဲ့ပြီးတော့ဝိစာရကတော့အာယုံစိုက်တဲ့နေရာမှာလို့ရှုမှသည်သဘာဝရှုပေါ့နော်ပထမဆုံးဆိုမှတ်တဲ့အခါမှာဝင်တယ်ထွက်တယ်ဆိုလည်းမှတ်နေရတာအပိုင်းကျတော့ဝင်ထွက်ကိုမှတ်စရာမလိုနဲ့ဝင်ထွက်ကိုသိနေတာမှတ်နေတာနဲ့သိနေတာမတူဘူးလေဒါတရားမှတ်ခွင့်သိတာပေါ့နော်အဲ့လိုသိနေတဲ့သဘောတရားကိုဝိစာရတော့ခေါ်ပါတယ်အဲ့လိုဝိစာရဖြစ်နေပြီဆိုရင်တော့ဝိသိကိစ္စနိဝရဏကင်းတယ်တဲ့ဝိသိကိစ္စနိဝရဏကင်းတယ်ဆိုတာကသံတရားတွေမရှိတော့ဘူးလို့ပြောတာဘာလို့လဲသူသိနေတာဟိုပေါ်တန်းသိနေတာအဲ့လိုသိနေတဲ့ပုံကိုယ်တရားမရှိပါဘူးလို့ကြက်တလောက်ပြောမယုံတော့ဘူးအဲ့ဒါတရားမှန်မှယုံကြည်မှုကခိုင်ခန့်တာဒါနလို့သီလဆောက်တည်အောင်နဲ့ယုံကြည်မှုမခိုင်ခန့်ဘူးသတ္တရဲ့စัจကျင်ဘက်ကဝိသိကိစ္စဘုရားဝါဒမှာဗုဒ္ဓကိုယုံကြည်ခြင်းအစကသတ္တပဲသတ္တဆိုတာကဘုရားတရားသံဃာယန္တသုံးပါးနဲ့ကံရဲ့အကြောင်းအကျိုးကိုယုံကြည်တာကံမှာနှစ်မျိုးရှိတယ်ကုသိုလ်ကံအကုသိုလ်ကံမကောင်းတာလုပ်ရင်မကောင်းတဲ့အကျိုးရမှာပေါ့ကောင်းတာလုပ်ရင်ကောင်းတဲ့အကျိုးရမှာပေါ့ဒါလည်းယုံကြည်တယ်ဒါတည်းမကဘူးဘုရားကုံတရားကုံသံဃာကုံနဲ့ပတ်သက်တော့ဘုရားဆိုတာဒီလိုတရားဆိုတာဒီလိုသံဃာဆိုတာဒီလိုယုံကြည်တာကိုပြောတယ်ဒါပေမဲ့ဝိသေကိစ္စဝင်လာပြီဆိုရင်ဘုရားဆိုတာတကယ်ရှိခဲ့လို့လားမင်းတို့တရားကျင့်တာရမှာမဟုတ်လို့လားဒါတရားပေါ်မှာတန်တရားဝင်တာသံဃာလေးဒီတိုင်းပဲမင်းတို့သံဃာလေးအတူလားမသိပါဘူးဩဘုရားတရားသံဃာယနာသုံးပါးမှာတန်တရားဝင်လာတာဒါနဲ့မကဘူးအာဟုသောလို့လဲကွာအာဟုသောကျုပ်ပေးမှာမဟုတ်ပါဘူးပမာတွေတော်တော်များများအိတ်ကိစ္စရှိတယ်တရားသံဃာယနာသုံးပါးယုံကြည်တာမှန်ပေမဲ့လို့ယုံကြည်မှုမှန်ကန်ဖို့အတွက်ကံကိုယုံဖို့လည်းလိုသေးတယ်ဒါပေမဲ့မကောင်းတာလုပ်တဲ့ဘုကိုကြည့်ပွားပြီးတော့ကောင်းတာလုပ်တဲ့ဘုကိုမကြည့်ပွားဘူးဆိုတော့မကောင်းကံဆိုတာမရှိတော့ဘူးလားတန်တရားဝင်လာလားအဲကြောင့်တန်တရားကိုကျင်းအောင်ကြိုးစားဖို့ဆိုရင်တရားမှတ်ကိုမှတ်ရတယ်ဒါပေမဲ့တရားမှတ်တဲ့အခါမှာဖြစ်ကြတဲ့မှတ်လို့မရဘူးတေဝင်နေတယ်ထွက်နေတယ်ဆိုလည်းမှတ်နေရမှာနဲဝင်တာနဲ့သိထွက်တာနဲ့သိပူတာနဲ့သိအေးတာနဲ့သိပေါ့နော်အဲ့ဒီသဘောတရားလေးကိုမြင်မှဓမ္မဆိုတာရှင်းမှန်သိတာဓမ္မဆိုတာရှင်းမှန်သိတဲ့ဆိုတာကတရားကိုအောင်ဆိုင်ပြီးရှုတဲ့အခါမှာပေါ့နော်အကုသိုလ်စိတ်တွေကင်းနေပါပြီချမ်းသာတာအိုးကုသိုလ်အကြောင်းကြောင့်ရလာတဲ့အကျိုးဆိုတာဒါကိုတော့ရှင်းကြည့်လို့ရတယ်တရားမမှတ်ခင်ကမြင်ကြားနံစသည့်တုန်းကဖြစ်ခဲ့တဲ့စိတ်ခံစားမှုနဲ့အခုတရားမှတ်တဲ့အခါမှာဖြစ်နေတဲ့စိတ်ခံစားမှုကမတူဘူးစัจကျင်ပဲအဲကြောင့်တော့ဝိသိကိစ္စကင်းတယ်တန်တရားကင်းခြင်းနဲ့သမုတ်တတ္တခံခြင်းနဲ့ဆိုတော့တရားမှတ်ပါဒါနမှာမပြောပါနဲ့သီလမှာမပြောပါနဲ့ဒါနမလုံးနဲ့ပြောတာမဟုတ်တော့ရမယ်သီလမလုံးနဲ့မဟုတ်တော့ရမယ်အဓိကလောမှာကဘာဝနာကိုသာအသေးလက်လုပ်ကြည့်ဒါနလုပ်ပြတ်သွားတယ်သီလစောင့်တည်တာပြတ်သွားတယ်ဒါနကြက်တလားလို့ဘာဝနာမပွားတတ်ဘူးလောက်ကြက်တလားလို့ဘာလို့သူကကာယကံကိုစိတ်ကိုထင်တာမဟုတ်ဘူးလေဒီတိုင်းပဲသီလသူကတော့ကာယကဝစီကံနှစ်ပါးလေသူကအပြင်ကိစ္စနဲ့ပတ်သက်တာလူတရားကိုမဆဲဘူးကွာမဆဲဘူးပဲပြောတာလေဒေါသမဖြစ်ပြောတာမှမဟုတ်တာဒါပေမဲ့တရားမှတ်တဲ့ပုဂ္ဂိုလ်ဒေါသကိုအဖြစ်မခံတာဒေါသမဖြစ်မှတော့ဘယ်သူဆဲမှာလဲဗျာလောဘမဖြစ်မှတော့ဘာကိုယူမှာလဲဗျာတချို့ကဒါမယူဘူးဆိုတော့လောဘမဖြစ်ပြောတာမဟုတ်ဘူးလောဘဖြစ်တယ်ဒါပေမဲ့မယူတာတရားမှန်လိုက်ပြီဆိုရင်မယူတာမဟုတ်ဘူးလောဘကိုမဖြစ်တာကွာသွားတာပြောတာပါအခုဝိသေကိစ္စနိဗ္ဗာန်ခင်းတယ်နိဗ္ဗာန်ဆိုတားမြင်တာဝိသေကိစ္စကဝိသေကိစ္စသံတရားကတားလိုက်ပြီဆိုရင်ကောင်းတာမလုပ်ဘူးမကောင်းတာလုပ်တာမင်းမကောင်းတဲ့ကြိုးရှိလို့လားကွာမင်းနောက်ဘဝဆိုရှိတာမှမဟုတ်ပဲနဲ့ဒိဗ္ဗေမရှိတာအဲကြောင့်မို့ပြောလို့အဲ့ဒါမျိုးအဲ့ဒါကိုဘာခေါ်လဲဝိသေကိစ္စနိဗ္ဗာန်ခေါ်တယ်ဟောတရားမှတ်တဲ့ခါမှာဗျာဝိသရာဖြစ်ပြီဆိုရင်ဝိသေကိစ္စခင်းသွားတယ်ထပ်ရှုဗျာဝင်တဲ့ဒီထွက်တဲ့ဒီနဲ့တိတာများလာတဲ့ခါမှာကိုယ်တွေစိတ်တွေကလှုပ်တာပေါ့လာတယ်
စိတ်သိမှလည်းပဲကာယလောက်တာစေတလောက်တာရှိတယ်ရုပ်မှလည်းပဲလောက်တာရှိတယ်စိတ်လည်းပဲပေါ်ပါလာတယ်တဲ့ပြီးတော့ရုပ်လည်းပဲပေါ်ပါလာတယ်ပြီးတော့ကာယမုဒ္ဒတာစေတမုဒ္ဒတာစိတ်စေတသိက်ကနူးညံ့လာတယ်တဲ့ရုပ်မှလည်းပဲမုဒ္ဒတာရုပ်ဆိုတာရှိတယ်ဟောကိုယ်ရောစိတ်ပါနူးညံ့နေတယ်အဲ့ဒါဘာဖြစ်လာလဲပီတိကျင့်နှံ့လာတာတရားမှန်တာကအရသာတခုအရင်ကဆိုရင်မြင်ရမှကျင့်တဲ့ထင်တာကြားရမယ်ကြားရမှကျင့်တဲ့ထင်တာအဲ့ဒါကျင့်တတ်တာမဟုတ်ဘူးဝမ်းသာနေတာသူကသောမနတာဟောတရားမှတ်တဲ့ခါမှာလေပေါ်လိုက်တဲ့အရာအလုံးကအပြစ်ကင်းစွာနဲ့ပေါ်လာဟုတ်ဗျသူတို့မြင်တဲ့ခါမှာမြင်ရတဲ့အရာအပြစ်မကင်းဘူးလားတယ်မလားဘူးပြောလို့ပြောအဟုသို့ဖြစ်လို့ဖြစ်အခုကြတော့ဗျာပေါ်လာတဲ့ပီတိကအပြစ်ကင်းတယ်အဲကြောင့်ဗျာပါဒဒေါသကင်းတယ်ဗျာပါဒနိဝရဏဆိုဒေါသကလူတယောက်ကိုအဟုသို့ဖြစ်စေတယ်ကိုယ်သို့မဖြစ်စေဘူးတဲ့ပီတိဖြစ်တဲ့ခါမှာဆိုရင်တဲ့ဗျာပါဒနိဝရဏကင်းတယ်ဆိုတော့ဒေါသမဖြစ်ဘူးတဲ့ဒေါသမဖြစ်ရင်မခံနိုင်တာလည်းမရှိဘူးတောကဖြစ်တာလည်းဘာမှမရှိဘူးဒါကြောင့်မို့ပြင်းရင်တရားထိုင်ပါတန်တရားရှိရင်တရားထိုင်ပါစိတ်ရင်လည်းတရားထိုင်ပါအဲ့လိုပြရင်တော့မရောအမှကြည့်ဌိနာမေတ္တာပြင်းရင်ဝိတက်တရားထိုင်ဝိသေစာတန်တရားရှိတယ်တရားတရားရောနေရင်ဝိဇာရတရားထိုင်ဗျာပါဒတောကဖြစ်နေတယ်ဒေါသဖြစ်နေတယ်ဆိုရင်ပီတိတရားထိုင်ပဲအပီတိပေါ်ရင်လို့ပေါ်တာမှမဟုတ်တာတရားထိုင်လို့ပေါ်တာပြီးတော့နောက်ထပ်လာမယ်ဒုက္ခရဲ့ဆန့်ကျင်ပဲဒုက္ခဆိုချမ်းသာမွေဆန့်ကျင်ပဲဩဒေစာစိတ်လွင့်နေချမ်းသာတယ်ဆိုအောင်စိတ်မှာချမ်းသာမှာပေါ့ပိုပြေးဒီလွှမ်းနေတဲ့စိတ်ကဘလို့ချမ်းသာမှာလဲအဲ့ဒါကြောင့်ဩဒေစာပြီးတော့ကုက္ကုစာတခုတည်းမှာအောင်ဆိုင်တာမှန်တယ်ဒါမဲ့နောင်တနဲ့ငါမှားတာမတူဘူးနော်ဩဒေစာနဲ့ကုက္ကုစာမတူဘူးဩဒေစာကစိတ်ကလွင့်နေတာမဟုတ်တော့ဟိုစိတ်ဟိုပြေးဒီလွှမ်းနဲ့လွင့်နေတာမဟုတ်တော့မချမ်းသာဘူးကုက္ကုစာကြတော့တခုတည်းနော်ကိုမှားခဲ့တဲ့အမှားကိုပဲတွေးတယ်ငါမှားတာဟိုတွေးဒီတွေးတာမဟုတ်တော့တခုတည်းကိုတွေးတာဒါပေမဲ့ကောင်းတာမတွေးဘူးမကောင်းတာတော့တွေးတာကောင်းတာကိုမလုံးပြီလို့တွေးတာရယ်မကောင်းတာကိုလုံးပြီလို့တွေးတာရယ်အဲ့ဒါကုက္ကုစာမတူနော်ဩဒေစာကြောင့်မတွေးဘူးလွင့်တာကုက္ကုစာတွေးတယ်တခုတည်းဒါပေမဲ့မကောင်းတာတွေးတယ်အဲ့လိုစိတ်လွင့်တာတွေမကောင်းတာတွေးတာတွေကလူတယောက်ကိုဆင်းရဲစေဒါပေမဲ့တရားမှတ်လိုက်တဲ့အခါမှာဒုက္ခချမ်းသာသွားတော့လေဒီချမ်းသာပေါ်မှာပဲစိတ်ကိုကတ်ထားတာမလို့ဩဒေစာလည်းကင်းတယ်ပြီးတော့မကောင်းတော့သူတွေးတာမဟုတ်လေကောင်းတာတွေးနေမို့လို့ကုက္ကုစာလည်းကင်းတယ်လူတယောက်ကိုဆင်းရဲစေတာတခြားကြောင့်မဟုတ်ဘူးဩဒေစာအာယုံမဆိုင်တော့ကုက္ကုစာစိုက်တဲ့အအောင်ကမမှန်လို့အဲကြောင့်အေဘော်လေးပြောတော့ခက်ပါတယ်တရားကိုထိုင်ပါပြောလို့ဘယ်ရပါမလဲလေသူထိုင်ခြင်းမဟုတ်ထိုင်ပါဘူးဒါပေမဲ့အကျိုးအပြစ်ကိုသိရင်တော့ထိုင်တဲ့တယ်ဆိုသူသိတာလေစိတ်လွင်တာလူတယောက်ကိုဆင်းရဲစေတယ်ပြီးတော့မကောင်းတာတွေးတာလူတယောက်ကိုဆင်းရဲစေတယ်ဆိုသိရင်ချမ်းသာတရားထိုင်တော့တာဒါကြောင့်ချမ်းသာခြင်းလားတရားထိုင်ပါဆင်းရဲပြောက်ခြင်းလားတရားထိုင်ပါဒါကလည်းတော်တော်လေးလေ့ကျင့်ထားဖို့တဲ့လူတာပဲသိတာလေပြီးတော့ဧကဂတဧကကတဖြစ်တာတခုတည်းဖြစ်တာအဲ့ဒါကိုသမာဓိလို့ခေါ်တယ်စိတ်တစ်ခုတည်းအာရုံမှာကထားခြင်းတရားထိုင်ပါစိတ်တစ်ခုတည်းမှာဒီအာရုံတစ်ခုတည်းမှာစိတ်ကတစ်ခုတည်းကတ်လို့မရတာတခြားကြောင့်မဟုတ်ကာမေသန္တာနိဝရဏကာမေသန္တာကာမသန္တာရူပအာယုံတတ္တယုံခန္ဓာရတ္တဖောတ္တမှာအာယုံ၅ပါးမှာစိတ်ကလက်ကတ်တစ်ခုတည်းမှာမဟုတ်ဘူး၅ခုပဲမြင်ရင်လည်းညီးငွေလာတော့တော်ပါလေးခုဘက်သွားမယ်အလုပ်ကိုရှုံးနေတာအဲ့လိုကာမေသန္တာနိဝရဏရှိပြီဆိုရင်ဘတ်တော်မှာလူပြောင်းသမာဓိမတည်ကြည်ဘူးတဲ့မတည်ငြိမ်ဘူးတဲ့ဘဝအမြဲတမ်းလှုပ်နေတာဟောတခုတည်းကိုအောင်စိုက်လိုက်တာနဲ့တဲ့၅ခုအောင်စိုက်တာပျောက်သွားတယ်ဒါကာမေသန္တာကင်းတာကာမေသန္တာဆိုတာလူကျင်တာဟုတ်ပြန်မြင်ကျင်တယ်ကြားကျင်တယ်အနာရကျင်တယ်စားကျင်တယ်ပွားကျင်တယ်လာကျင်တယ်အဲ့ဒါတော်တော်လှုပ်ရှုပ်တာလှုပ်ကျင်တယ်ဆိုလည်းညောင်းတာပွားကျင်တယ်ခြေတော့ညောင်းတာလေအလုပ်ရှုပ်တာဟုတ်သွားတဲ့ခါမှာလဲခြေတော့ပဲသွားတာမဟုတ်ဘူးမျက်စိဟိုကြည့်တည်ကြည့်နေပြီးတော့နားလည်းနားထောင်အလုပ်ကိုရှုပ်နေတာပဲတရားထိုင်တဲ့ခါမှာအာယုံတစ်ခုတည်းမှာစိတ်ကိုကတ်ထားတော့ချမ်းသာလိုက်တာကောင်းလိုက်တာဒါကြောင့်မို့
ပြင်လားတရားထိုင်ပါတန်တရားရှိလားတရားထိုင်ပါဒေါသဖြစ်နေလားတရားထိုင်ပါဘာလို့မှမသိဘူးလားတရားထိုင်ပါနောင်တရနေလားတရားထိုင်ပါအာယုံနဲ့ပတ်သက်ပြီးမရမှာစိုးရင်လားတရားထိုင်ပါရှင်ပြလဲဘာမှလုံးမရတော့ပါလားတရားပဲထိုင်ခိုင်းပါလားမှန်တာဗောဥစ္စာရှာရင်တဘွားစာပဲချမ်းသာမှာတရားရှာရင်လေတန်တရာချမ်းသာတာဒါပေမဲ့တန်တရာချမ်းသာတာကိုသူမှမယုံဘူးအဲ့ဒါဝိသိကိစ္စပဲတရားအောင်မှမဆိုင်တာဝိသရာဆိုတာကတရားကိုအောင်ဆိုင်တာဝိသိကိစ္စဆိုတာအောင်ဆိုင်ဘူးလေအဲကြောင့်အောင်ဆိုင်ကြည့်ပါဒီဘဝမှာသုံးမဲ့ပစ္စည်းကိုပင်မခံပြီးတော့အိပ်ပြက်အစားပြက်တော့မှရှာသေးတာပဲဗျာနောင်ဘဝနောင်တန်တရာမှာခံစားမဲ့အကျိုးကိုမြှုပ်ပိုးပြီးတော့အိပ်ပြက်အစားပြက်ခံပြီးတော့ကျင့်ကြည့်ပါကျင့်မှုလို့မရဘူးဘယ်ချင်းကိုတုံးခေါမလဲမသိဘယ်ချိန်မှာထမင်းကျွေးမလဲမသိဒါပဲစဉ်းစားနေတယ်ကျွေးမကျွေးကွာငတ်သေးပြီးတာပဲတရားတော့ကျင့်တော့မှာပါဒီလိုမတွေးဘူးအဲ့မှာပီတိပါတော့လေအမေအစွမ်းဝိတ္တဝိသရာပီတိဒုက္ခဧကတ၅ပါးပြမှာပရမဇန်ဟိုပရမဇန်ရသွားတဲ့ပုဂ္ဂိုလ်ကဇန်ဝင်စားနေရင်တဏှာလည်းရတယ်တည့်ရလည်းရနေ့လည်းရတယ်ခံနေလို့ရတယ်ထမင်းမစားဘူးလားမေးမှာပေါ့အမေပီတိပါလူတယောက်ကစာဝဲအောင်ကြီးစာဝဲအောင်တဲ့နေ့မှာထမင်းမေးဟင်းမေးပြောနေတာဘို့တို့လည်းကြွားတာနဲ့ဒီလိုလည်းကြွားတာနဲ့မောဟမှန်ကိုမသိဘူးဒီတိုင်းပါပဲဗျာကိလေသာနဲ့ပြောတဲ့ပုဂ္ဂိုလ်တောင်မှထမင်းမေးဟင်းမေးဖြစ်သေးတာပဲကိလေသာကင်းပြီးပြောတဲ့ပုဂ္ဂိုလ်တရားထမင်းမစားဟင်းမစားတာပါစနာမှာမေးဖို့လည်းနော်ဇာယင်္ဂါတို့ရဲ့ဆန့်ကျင်ဘက်တရားများ1993 2001ပြီးတော့ဝိတ္တဝိသရာနဲ့တကွဖြစ်တော့ဆိုတာတာဝိတ္တကတာဝိစာရံအဲ့ပတ်သက်ပြီးပြောတာဝိတ္တအကြောင်းဝိတ္တဆိုတာဘာလဲပေါ့နော်ကြံစီခြင်းသဘောကိုဝိတ္တလို့ခေါ်တယ်ဘုမာတော့စိတ်ကူးတာဝိတ္တကိုစိတ်ကူးတယ်စိတ်ကိုတစ်ခုပြီးတစ်ခုကူးနေမှာလို့စိတ်ကူးအဲ့စိတ်ကငြိမ်မနေဘူးဟိုကတွေးလိုက်တရားတွေးလိုက်ဟိုပြေးလိုက်ဒီပြေးလိုက်ပြေးနေမှာလို့အဲ့ဒါကိုပါဝိတ္တဟုတ်ပြီနော်အဲ့ဒါကိုကြံစီခြင်းသဘောတဲ့အဲ့ဒီဝိတ္တကအာယုံမှာစိတ်ကိုရှေ့ရှုတင်ပေးခြင်းလက္ခဏာရှိတယ်တဲ့အာယုံမှာစိတ်ကိုဆိုတော့ရူပအောင်နဲ့တင်မယ်တတော်တင်မယ်ကံတော်တင်မယ်ဟုတ်လားကြိုက်တဲ့အောင်ဆိုတော့ short တင်တယ်အဲ့ဒါကိုဝိတ္တလို့ခေါ်တယ်ပြီးတော့အာယုံကိုခောက်ခြင်းချောင်းခြင်းလက်ပတ်ပြီးခောက်ခြင်းကိစ္စရှိတယ်ခောက်ဆိုအတန်ထွက်စီတာတော့အဲ့ဒါသူကစမ်းကြည့်တယ်တွေးကြည့်တယ်ကောင်းရင်ဆက်တွေးတယ်မကောင်းရင်တွေးတော့ဟိုဘက်သွားဒီဘက်ပြေးအဲ့လိုပြေးတာဟုတ်ပြီးတော့အာယုံမှာစိတ်ကိုဆောင်တတ်တော့တရားဝါစွန့်ငယ်တတ်တော့တရားလို့ညာရှိထင်တာလေဟုတ်တယ်တကယ်ညံတဲ့ကြည့်လိုက်တဲ့ခါမှာအာယုံကိုသူကဆွဲတာလေတွေးတယ်ဆိုအာယုံဆွဲတာပဲပစ္စည်းမေးပြီးတော့အိပ်ပါတယ်ဆိုမှမဟုတ်ဘူးဘယ်ကလာတဲ့အာယုံမှမသိဘူးခေါင်းကပေါ်ညနေကလုပ်ခဲ့တဲ့ဟာတွေမနေ့ကလုပ်ခဲ့တဲ့တန်းစီပေါ်လာတာအဲ့တည်းမှာအဆိုးဆုံးကကိုယ်အပြစ်ပြောခဲ့တဲ့လူတွေရဲ့စကားတွေပေါ့နော်ဝဲလဲအဲ့ဒါအာယုံကိုဆွဲဟုတ်ပြီနော်ပြီးတော့ဝိသရာအကြောင်းအာယုံမှာလှည့်လည်ခြင်းသုံးသပ်ဆင်ခြင်သုံးသပ်ခြင်းသဘောကဝိသရာအောက်တဲ့အာယုံမှာကဲ့နေတယ်အဲ့ဒီဝိသရာအာယုံမှာလှည့်လည်ခြင်းကဆင်ခြင်သုံးသပ်ခြင်းလက္ခဏာရှိတယ်အာယုံတစ်ခုတည်းမှာလှည့်နေတာဟိုဘက်ပြောဒီဘက်ပြောင်းဒီဘက်ပြောင်းတာမဟုတ်ဘူးနော်တစ်ခုတည်းမှာလှည့်နေတာပြီးတော့အတူတကွဖြစ်တဲ့တရားတွေကိုရှင်းစင်ခြင်းကိစ္စရတယ်သူနဲ့အတူတူဖြစ်ပြီဆိုရင်ဟိုကက်ဒီကမကက်ကဒီမှာမနေခဲ့ပြီးတော့စိတ်ကိုအာယုံမှာအစင်မပြတ်ဖွဲ့ချတတ်တဲ့တရားလို့ဉာဏ်အားရှိထင်တယ်ဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာစိတ်မှာကတ်နေတဲ့တရားပါလားလို့သိတယ်တဲ့194အမှဝိတ္တဝိသရာဘာကွာလဲပေါ့ဝိတ္တနဲ့ဝိသရာဝိတ္တဝိသရာတဲ့ယုံကြည်ကျင့်တဲ့ဝိသရာရဲ့ရှေ့ပြဖြစ်တယ်ဥပမာခေါင်းလောင်းရဲ့ပရမဇောမြည်တဲ့အနနဲ့တူတယ်ဝိသရာဝိတ္တချက်သိမ်မွေးတယ်အာယုံကိုအဖန်ဖန်ဆင်ခြင်သုံးသပ်တတ်တယ်ဥပမာခေါင်းလောင်းရဲ့နောက်မြည်တဲ့နဲ့တူတယ်ခေါင်းလောင်းနီးလို့ဒေါင်းဆိုတာကခေါ်တဲ့ဒေါင်းမြည်တာကဝိတ္တအတိုင်းညီးထွက်တာကဝိသရာဝိတ္တရှေးဥစွာဖြစ်စားကာလမှာစိတ်ရဲ့လှုပ်ရှားခြင်းသဘောရှိတယ်ဟုတ်တယ်အာယုံဘာသာဆိုလှုပ်တော့နေတယ်ဝိသရာကြတော့ငြိမ်သက်တဲ့သဘောဖြစ်ခြင်းရှိတယ်စိတ်ရဲ့လှုပ်ရှားခြင်းသဘောရှိတယ်ပြီးတော့ဝိတ္တကောင်းကင်သို့ပြန်တဲ့ခါစားငှဲ့ရဲ့တောင်ပံခတ်တာနဲ့တူတယ်ဝိသရာကောင်းကင်မှာပြန်နေတဲ့ငှဲ့ရဲ့တောင်ပံဖြတ်ပြီးတော့ဝဲနေတာနဲ့တူတယ်အပေါ်ပြန်တက်မှဆိုရင်ကပ်ပြီးတက်ရတာဟုတ်
upon my women of Cassian Robuli. Below with the Badoma, Broma, Giant, Tosin and do the war and Tosin and with the guy. Below Wizara, Badoma, Broma, Giant Chema, Giovanni and do it soon. Giovanna Lubono. Below with the Chiquego, kind Tada Leonard do it, Wizara, Chiquego, Saint John, Port Tight Leonard do it. With the Sebo, she you did Wizara, I am what Tata Tonga with the 7 below the Diama, 7 a level homa, side town got it, don't do it. Wizara, Papale, a 1 year board, below the don't do it. No, Oma Burma Bali, Tau, why not? How Tada with it. Of 1 piano dara, Wizara. Comina. We will get Zan, we will get Zan. Premazango, we got jump pitted, we got Zan over hotel. Kaya, we got, said that we got. Boundin, Sanima, Segales, Saint Nema, Jades Zamodo, we will get Zan over it. Tania Premazan, we got ma, pitted, we will got Zan over it. We got, we get Zazo, we got my pitted, Zanga Zambono. Pidi Duka Shide. PD down, young yesterday that war PD, the Ditano, Talia. Ludigali, singing the same abuse, hold up, winning. Jadane, young year. We don't hold up, hold up, baby, to the Dakama, Nene Miamia, Eddie Aone, young India, Dama, PD Pima. Eddie Bidia, Nene Janakana Shibari, Uzego Quasi one. Come here, the citizen you do net go pianas in case I should how the PDP with the Kanawa, Ping the new time of Kona Bono. We don't consider yet that you are the body of Yashi Utinari, beating on you. The Korega bidi, they get a net move pitching, Kuma, Teddy Munian Tabino, net move people on Berava. Yapuara with Yana with Tina Bizin, Shangan and Teddy Holiday. Tajaro, Korega bidi, Oren, Nabane, Kanika bidi. Canada, James Pamiaza, Jetty Munian, Tara. Polite, Jodala, Gina Mubono, Najara, Kaniga Bidi. Peter Ogandiga Bidi, find a boa, Kansas, Yakabido. Tell out the low bit, Kanago, Champion, Neden Bolara. Lido, China Bono. Peter Navelli, Obega Bidi, Tedo, Chuante Long, Ashide, Neden move Chibodin, the Chobogo. What did they come up on? No, Joanne. I never wore Dijama Dimabono. Oh, Jenny Kana Matu. Also, PDP Gama, Loda, Mududa Kamian. Loda the Bola, Mududa Nuniana. And the Araja Joanne. The Josema Bono. Did that Kuma, Bada Chantiaga, Bada Biana body, Bada Biana. Oh, Yogi Rigo, Pudolobiara, they done Mushida. Sending out Shibi, a Yedama, to mention him with Salo Boli. Yajaro, everyone needed Sarojima Boli, Shimya, Yogi Rigaro, Kadok Happy, Dido Chadwila, Javi, Akuti Yogi Rigard, kind champion. Pain, majority kind of gender pain, joining as about it. BD, Obega, BD. A cootie champion and pain, Candido, they are the Alma Yadivala. Obina, Peter Nabanga, Prana BD, Canago to Kuloma, Lebi needed Buono. Jesus, although ye still needed down Changan Bama, a semi Tidun, nothing moved. Ping and Pidam, I'm a Obega BD people of Tanaga, Obega BD the drop that out there. Oh, now only got down that they don't need to Ma data material, the Kudo Labin, Yachan Chema, Chowdan Drain, City in the Chowdabi, Mahazidi, Shia, Mina movie, Lion or Chiga, Preda Leva, Mahazidi, Shiko, Kuzo Nibongo, always Sinchin Nibari, that City Mama Hobuno, Chaumabe, Labinima. Now the Duidaga. Mahazidi ma Puzo needed bones and reader. Pido, a yinga, Nika put them Mahazidi Ayoye, as well as be a Piagongo, Pampated a Pomia de Kama, Obega be the people like Ingrid, the Madeleine Boma, people like that,
ဂျင်လုံးဘက်မှာခြားခြားလေးပြီးတော့ကောင်းကင်နဲ့ပြတ်တဲ့သွားပြီးမဟာစီရီရင်မှာထိခဲ့ဖူးတယ်ဖះကိုသူကသွားဖူးတယ်အဲ့ဒီဖူးတဲ့အချိန်မှာဖြစ်ခဲ့တဲ့စိတ်မျိုးကိုအခုချိန်မှာလည်းဖြစ်တယ်အဲ့လိုစိတ်ကပီတိဖြစ်နေတဲ့အချိန်မှာတဲ့ဗုဒ္ဓနုတ္တိဂုံတော်ပွားရင်းနေတဲ့ခန္ဓာကိုယ်ရဂျင်လိုလဲပြီးတော့တက်သွားပြီးဖះရှိတဲ့စီဒီရှိတဲ့နေရာမှာသွားကြတယ်ဘုံနဲ့ကြတာမဟုတ်ဘူးနော်အေးအေးစစ်စစ်ကြတာအဲ့ဒါကဥပိ္ပကပီတိကြွတ်တက်လာတာပြောတာပြီးဖို့တဲ့1990 2004ဒါဆိုမဟာဒိဋ္ဌမဖြစ်ပေါ့နော်ပြီးတော့286ဂိရိကန္တကအကြောင်းတရားရဲ့အနိမနေထိုင်တဲ့ကိုယ်ဝန်ဆောင်မျိုးသမီးတယောက်ဟာလည်းပဲအဲ့ဒီလိုပါပဲဘုရားကုံတော်ကိုအောင်ပြုပြီးတော့ဥပိ္ပကပီတိအစွမ်းနဲ့ကောင်းကင်သို့ပြန်တက်ပြီးတော့တောင်ထုံးမှာတည်ထားတဲ့ဇေဒီရဲ့ရင်ပြင်မှာမိဘဆွေမျိုးတွေထက်အရင်ရောက်ပြီးတော့ဇေဒီကိုဖုံးမြင်ခဲ့ဖူးတယ်ကိုယ်ဝန်ရှိတဲ့မျိုးသမီးပေါ့လေသူတို့အိမ်မှာရှိတဲ့လူတွေကဘုရားတော့ဖူးကြတယ်သူများဘုရားတော့ဖူးတော့သူလည်းဘုရားဖူးကျင်တာဟိုအဲ့ဒီဘုရားဖူးကျင်လို့တဲ့ဘုရားကုံအောင်ပြုတော့နေတဲ့ခါမှာပီတိဖြစ်ပြီးတော့သူတို့အိမ်ကလူတွေဘုရားမရောက်သေးသူကရင်ရောက်နေတာတဲ့အဲ့ဒါကြောင့်အခုလိုမျိုးလင်းနေမဲ့ဈေးကြည့်တဲ့အချိန်မှာပေါ့နော်ပြန်လို့ရအောင်လေလောက်ထားအောင်ဟုတ်တယ်လေလင်းနေမဲ့ဈေးကြည့်ပါဒါပေမဲ့ဘုရားကုံတရားကုံတန်ခါကုံပွားမှာနော်ဟိုကတွေ့တယ်တွေ့လို့မရဘူးကြောက်သွားမှာနစ်သွားမှာမရဘူးသူကတရားအောင်ဝင်လို့မရဘူးဘုရားအာယုံတရားအာယုံတန်ခါအာယုံတော့တရားအာယုံပွားနေမှာကြွတ်တက်တာမဟုတ်တဲ့အာယုံပွားလို့တော့မရဘူးနစ်သွားမှာပြီးတော့ပီတိဒုက္ခရာယူရမယ်ပီတိ5ပါးထဲမှာပီတိဒုက္ခဆိုတဲ့စကားမှာပါတယ်ပီတိဆိုတဲ့စကားကိုခရဏပီတိကိုယူပါတဲ့ခရဏပီတိဆိုပြည့်နှံ့စီစိန်ထားတဲ့ဂုံးလိုစီပြည့်နေပြီးတော့ဤစက်ညင်ညောနေတယ်လို့ပဲပီတိဖြစ်ပြီးတဲ့ခန္ဓာကိုယ်ကလေစီထဲမှာစဉ်းစားတယ်လို့ကောင်းတာပေါ့နော်ပြီးတော့ပီတိရဲ့ကျိုးဆက်ပီတိ5မျိုးဟာပတ္တိဖြစ်ကြောင်းကိုယ်ကိုယူပြီးတော့ရည်ကျင်းချင်းတော့ရောက်တဲ့အခါမှာကာယပတ္တိစေတပတ္တိဆိုတဲ့ပတ္တိ2ပါးကိုမွေးဖွားပေးတယ်ပီတိကနော်ပတ္တိကိုမွေးဖွားတယ်ပတ္တိဟာဒုက္ခပြကြောင်းကိုယ်ကိုယူတော့ရည်ကျင်းချင်းတော့ရောက်တဲ့အခါမှာကာယကဒုက္ခစေတသိကဒုက္ခဆိုတဲ့ဒုက္ခ2ပါးကိုပွားတယ်ပီတိကပတ္တိကိုမွေးတယ်ပတ္တိကဒုက္ခကိုမွေးတယ်ဒုက္ခကသမာဓိဖြစ်ကြောင်းကိုယ်ကိုယူပြီးတော့ရင်းချင်းတို့ရောက်တဲ့အခါမှာခဏိကသမာဓိဥပ္ပစရသမာဓိအပ္ပဏသမာဓိဆိုသမာဓိ 3 ပါးကိုမူပွားတယ်ဒါကြောင့်ပီတိရဲ့သဟာပတ္တိရဲ့သဒုက္ခရဲ့သကသမာဓိရဲ့သကပီတိဒါကြောင့်ပီတိလိုချင်တဲ့ဆိုရင်တရားကျင့်ကိုကျင့်ပါဗျာတရားမကျင့်မနဲ့တော့ပီတိအစစ်ကိုရဖို့မလွယ်ပါဘူးဟုတ်ပြီနော်ပြီးတော့ဒုက္ခအကြောင်းပီတိမျိုးဆက်ကိုပြီးထားဖို့တယ်နော်ပီတိမျိုးဆက်ကျိုးဆက်မှုပီတိမျိုးဆက်1994ကပြီးတော့ဒုက္ခအကြောင်းချမ်းသာတာကိုဒုက္ခလို့ခေါ်ပါတယ်တနည်းအားဖြင့်ကိုယ်စိတ်တို့ရဲ့နာကျင်ခြင်းကိုဝါကိုနာစိတ်နာကိုကောင်းစွာစားတတ်လို့သို့မဟုတ်တုပြုတတ်လို့ဒုက္ခသူကောင်းစွာခစားတတ်တာအဲ့မှာပြတာလေသူကောင်းစွာခါရစားတာသို့မဟုတ်သူကောင်းစွာခဏတုပြုတာမကောင်းတာကိုတုပြုတော့ကောင်းတာကြံတာပေါ့အဲ့ဒါကိုဒုက္ခလို့ခေါ်တယ်ဒုက္ခပါရစေတတ်တဲ့သဘောလက္ခဏာရှိပါတယ်ရှင်ဘောရှင်မဲ့တရားတွေကိုတိုးပွားစေခြင်းကိစ္စရှိတယ်ရှင်ဘောရှင်မဲ့တရားတို့ဟာကျေးဇူးပြုတဲ့တရားလို့ညာရှိထင်လာတယ်ဒါတွေကနော်တရားထိုင်မှရမယ်အကျိုးတွေနော်ဒါနလို့လို့မရဘူးသီလဆောက်တည်လို့မရဘူးဘာဝနာပွားမှရမယ်ဟာမျိုးနော်ပီတိနဲ့ဒုက္ခထူးခြားခြင်းအလိုရှိအပ်တဲ့အာယုံကိုရတဲ့အတွက်နှစ်သက်မှုဖြစ်တဲ့သဘောဟာပီတိပါပဲအလိုရှိရပြီးတဲ့အာယုံရဲ့အရသာကိုခံစားတဲ့အတွက်ဝမ်းမြောက်ဝမ်းသာဖြစ်တဲ့သဘောဟာဒုက္ခတဲ့ပီတိရှိတဲ့စိတ်မှာဒုက္ခရှိပါတယ်ဒါပေမဲ့ဒုက္ခရှိတဲ့စိတ်တိုင်းမှာတော့ပီတိရှိခြင်းမှာရှိမှာပါပီတိဟာသင်္ခါရခန္ဓာမှာအကျိုးဝင်တဲ့တရားဖြစ်ပြီးတော့ဒုက္ခကြတော့ဝိညာဉ်ခန္ဓာမှာအကျိုးဝင်တဲ့တရားတူတဲ့ချက်ကိုပြောတာရအောင်လုပ်တယ်ရလာတဲ့အခါမှာကျင့်တတ်တာရလို့ကျင့်တတ်တာကပီတိရပြီးတဲ့အခါမှာတွေးတိုင်းကျင့်တတ်တာကဒုက္ခပီတိနဲ့ဒုက္ခထူးခြားမှုကိုဥပမာနဲ့ခွဲပြမယ်ဆိုရင်ကန္တရခီခဲကိုသွားနေတဲ့ခီတော်တယောက်ဟာတော့ကိုမြင်တဲ့အခါမှာနှစ်သက်ကျင့်မှုဖြစ်တယ်လို့တဲ့ပီတိသဘောကိုမှတ်လိုက်ပါဒါဆိုပီတိကမခံစားသေးဘူးပင်မမှုကိုကြုံတယ်ဒါပေမဲ့တော့တွေ့တော့ကျင့်တတ်တယ်ပေါ့အဲ့ပထမဆုံးကျင့်တတ်မှုကိုကြတော့ပီတိအဲ့ဒီခီတော်ဟာတော့အတွင်းသို့ဝင်ပြီးတော့ရေတောက်တာအပန်းဖြေနာယူတာမျိုးလုပ်တယ်လို့ပဲဒုက္ခကိုမှန်းဒါဆိုရင်ဒုက္ခကတော့ခံစားတာပဲပီတိကရှာဖွေတာဒီလိုမျိုးပီတိနဲ့ဒုက္ခထူးခြားတာကိုသိပါတဲ့ဒါ2006ကပြီးဘူးတယ်နော်
Upatan beza pizon se yuiza. Piti duka pizon libu sura pale piora bono. Upagando kayo wa papune to jawi to sura ba. Tenia bi wibenjama popia khade. Premazan yara, premazan do yauda, premazan do kaunga yauda, premazan se net twitchida, premazan wum yama pura upatan beza. That's a pizon yamazura with the wizara piti duka egada. Ngaba ne pizon bido, premazan yara udora ba. Aku bioni dah kalau Pali ko pada biar aku, ko Pali ne taya tidur memusyiu seno, wadada ne, pabiaman di pite. Mungkin kalau biar permezan uyada pokok dia jalan itu bioni dah apa? Uyu sewa kami, uyu sa aku dulu, jamehi, ayonnya kinde, aku tu sele, kinde, tidak main ya bi. Bila uyu di nida sudah belum dia lepas, no, uyu di nida sudah ha, permezan dia pada Iria bozo dan legend sua kabide zane izon bido adaboye iria amuyago wodi pitago palana samshao jingo yabana myata jingo yabana myata zi jingo sara chesa jingo wihara pyaye sam jingo wodi de nide lo khora ba da jam abyo mangdi pali wo to tekuzi bada pyan lai da wodi de nide suda ga Dia tanda pokok tu iria pun apa, hanya iria pun nida boleh be, boleh di be. Lain ni boleh di be, nasional ni boleh di be. Arab tu, kata dia, no, pani atau kata be. Ni apa ni sesama? Boleh di sudah pali ye, tebe ko, di lok malai bar, iria di ada bo, amuya bo, bilo amuya sudah, hai macamnya. Jangan ni chancha le dah bo. Lain ni thalah. Bila word di ada bawa pisir, kana bawa pisir, pali di ada bawa sampai ada ada. Macam tu time melu sinar le dah ni. Time ni kana bawa, tahun pini aman. Dah sampai ada boleh. Sampai mana lewa mau. Jepit di ada bawa miadai, jabe di ada bawa miadai sih. Serat di ada bawa necesai. Word di ini ada apa? Nyaunya miago. Tapi apa macam kana bawa ada bawa sampai ada nyaunya apa? Jauh apa? Ada ni. Ada boleh di be. Tu payah enggak ni, kilo enggak. Permezan itu ada pokok. Saya enggak ngawasi dia, no. Memang ni wida wizara pilih tu pak ikan dah. Saya enggak ngawasi. Ada saya enggak ngawasi. Payah maya, kilo maya. Ada tu kebiasa. Payah enggak ngawas. Payah dia enggak ngawas surah hari. Saya Android ko, piudah dia. Kami senda. Sahaja nurana dia ada babe. Saya kenal ma, acha aku tu dia ada kau deh. Wekan benar pahan, pebi siapa melu. Atu tapi nurana dia juga dah. Saya Android ko kita bare. Jaga mo nurana dia ada ko. Saya Android kita dia lo. Surah ba, asal nurana surah ka. Zango Android kita dia. Adi nurana ngawat ma, cek kami senda nurana ni. Ayo mimyu ma. Payung kandang saya, ayam tu kuda mah, tiga mungkin naik bu, ayam ngapa sih jago, rupa ayam, dah ayam kandang rata pada bayam, lalu jenis, tualet jenis, alam yo, lalu show ni apa, ayam tu kuda mah ayam tiga mungkin naik bu, tanya dia, kami sanda ya, nama mugu kandang saya, kamar jago, pebu, jenis deh, zango, mungkin naik bu, how deh, tuan, minjener bogo, mamiam, belum macam bu mungkin naik, zango raga mamiam. Mesti mereka ada, dia kan pun tidak bawa. Mesti mereka ada, bami maru. Asal tu mesti pun bi minyak pokok dia, mesti baby nira macam tu. Na pun bi jangan pokok, na baby nira macam tu. Ada tu sangat ber. Raja boleh, kami sana ni orang payah mengingat aku, payah mah. Raja boleh luti melain. Macam ni tu kami sana tu apa? Aku mau aku bermana yang mana tu ni jalan. Jika biar matua apa ni lebih orang matua, biar tanah tahu mah. Tuan ni matua deh sensar ni, tu orang ayam ni, oh, kalau orang punya tuan jenis, kami ni ayam ngah, jangan macam yang matua mah. Kami ni ayam, mau macam mau tuan mah be, ayam sih dia tuan ni, tak ayam aku sekolah dah. Jadi mau kami sana perjenis sui, ayam sih dah orang Malay ni, tuan jinda orang matua piang teh. Kami sana berabai.
လုံးဝပဲခြင်းနဲ့ဆိုတော့တရားသာအကျင့်ပြုအခုကရနဲ့သွားနေတာကာမဆန္ဒနေဝရဏပဲနော်ပြီးတော့နှစ်ဗျာပါဒနေဝရဏနဲ့အာယုံမှာနှိစ္စခံတဲ့ဆရာပြန်တွင်ခြင်းဝိကေပနဲ့မချပဲမဖြစ်ဘူးတဲ့ဒါကြောင့်မို့ဗျာပါဒနေဝရဏပယမအင်္ဂါတပါဟုတ်တဲ့ဗျာပါဒဆိုတာစိုးရိမ်နေတယ်စိုးရိမ်တဲ့စိတ်ဟာတဲ့နှိစ္စခံတာပဲအာယုံကကိုနှိစ္စတာလေအာယုံမှာနှိစ္စခံတဲ့စိတ်ကိုကိုဒုက္ခပေးမယ်အာယုံကိုသွားတွေ့ရတယ်အခုနေတာလည်းပဲဦးဇင်းတို့နေလို့ထန်လို့ကောင်းတာပဲလေဒေါသမဖြစ်ဘူးတော့ဒေါသဖြစ်တဲ့တွေ့ကြည့်လိုက်အစင်မပြေတာသွားကြည့်လိုက်အဲ့ဆိုဦးဇင်းတို့ကိုယ်ပိုင်စိတ်ကဘာဖြစ်သွားလဲနှိစ္စခံရတာအိမ်မန်းတာပေါ့အဲ့ဒါကြောင့်မကောင်းတာမတွေးပါနဲ့မကောင်းတာမတွေးပါနဲ့စိတ်ကောင်းထားအာယုံကောင်းကိုတွေးစိတ်ကောင်းထားရုံနဲ့မရအောင်နော်စိတ်ကောင်းထားပြီးတော့ကောင်းတဲ့အာယုံတွေးရတယ်ဘလောက်ပဲစိတ်ကောင်းထားတာမကောင်းတဲ့အာယုံတွေးရင်စိတ်ကနှိစ္စခံတယ်ကြည့်မှန်နှိစ္စခံလို့ဆိုဘာဖြစ်လဲအဲ့ဒီအာယုံဒေါသဖြစ်နေတာနဲ့တင်ပြန်လွင်တဲ့စိတ်နဲ့တူတူပဲဘာမှမကွာဘူးတဲ့ပြန်လွင်တဲ့စိတ်ကလည်းပဲအာယုံမှာမကတ်နိုင်ဘူးဒေါသဖြစ်နေလည်းပဲကုသိုလ်မှာမကတ်နိုင်ဘူးလေဒါကြောင့်မို့တဲ့ဗျာပါဒနေဝရဏဘယ်မှာအင်္ဂါတဲ့တောကပိရောဒုက္ခဒေါမနတာပယ်ဖို့ပြင်တာမကျင်တဲ့စိတ်ပယ်ဖို့ပြင်တာကုသိုလ်တဲ့စိတ်ပယ်ဖို့ပြင်တာပြည့်မြင်တဲ့စိတ်ပယ်ဖို့ပြင်တာမပယ်ဘူးလားမပယ်မပူနဲ့အိတ်စိတ်ကိုအိတ်ဆက်မယ်ဘယ်သူကလဲဗျာပါဒဒါကြောင့်ဗျာပါဒပယ်ပါလူတွေဒီဘာဖြစ်လို့များကိုယ့်ရဲ့စိတ်ကိုဒုက္ခပေးနိုင်တဲ့အတွေ့ကိုတွေးတာလည်းပြောတတ်ဘူးရှင်ဗျာမတွေးလို့မဖြစ်ဘူးတဲ့မတွေးလည်းဖြစ်တာပဲမတွေးလို့မဖြစ်မှာတော့ဒါကြောင့်မို့လေအာယုံကိုရွေးကြည့်လိုက်ဒီအာယုံကတွေးလိုက်တဲ့ချိန်မှာငါ့ကိုပျော်ရွှင်စေလားစိတ်ညစ်စေလားစိတ်ညစ်စေမတွေးနဲ့အဲ့လိုတော့ဒီပါဗျာအဲ့လိုမှမသိနဲ့လူတော့မနေနဲ့ဟုတ်တယ်လေဒီလောက်သိပြီးတော့တွေးလိုက်တဲ့အာယုံကကိုယ့်ကိုစိတ်ညစ်စေမှန်းလည်းမသိပျော်ရွှင်စေမှန်းလည်းမသိအဲ့လိုဆိုတော့မဟုတ်တော့ဘူးလေတွေးကြည့်လိုက်ပါဘယ်အောင်ပဲဖြစ်တရားတော့ဘုရားတရားတန်ခါအောင်ပြုကြည့်တော့ကလုံးဝမလားတော့ကလုံးဝမလားစိတ်ဆိုတာအောင်ပြောင်းပေးတာဟုတ်မကောင်းတာတွေးနေတဲ့စိတ်တကူကိုဖျားဆိုတဲ့ကောင်းတဲ့အောင်မှာတော့တင်နေတော့လေပြန်ကောင်းသွားတာပဲဒီရွှေပင်တော့ရွှေကြီးပြောသလိုပေါ့ဖျားတရားတန်ကရဏသုံးပါးဆိုတဲ့ဂုံပြည့်စုံနေတဲ့အပေါ်မှာစိတ်ကိုသွားတင်စိတ်ကလင်းနေလာတယ်အဲ့လိုမဟုတ်ဘဲနဲ့ဗျာသာသမီဇနီးမယားပြည့်စုံဥစ္စာတိုင်းအလုံးပြည့်စုံတာမဟုတ်ဘူးအကုသိုလ်ဖြစ်စေတာဟိအဲ့ဒါသွားတွေ့မှာဖြစ်မယ်တောကဖြစ်တာပေါ့တောကများလိုက်တာလားမပြောနဲ့တောကများကိုလုံးနေတာအာယုံကကိုယ်ကိုဒုက္ခပေးတာမဟုတ်ဘူးအာယုံကိုကိုယ်ကသွားယူတော့ဒုက္ခရောက်နေတာအာယုံကသာဒုက္ခပေးခြင်းဆိုရင်ဘုရားလည်းဒုက္ခရောက်တော့ပေါ့အဲကြောင့်ကိုယ်ကနေတော့ခံယူနိုင်ဖို့ရည်ကြည့်တယ်မကောင်းတာခံယူနေကိုခံရမှာပဲကောင်းတာခံယူရင်ကိုမခံရအောင်အဲကြောင့်ကောင်းတာကိုတွေ့ပါအဲ့တော့နံပါတ်3ဌိနာမေတ္တာနိဝရဏနဲ့နှိစ္စခံတဲ့စိတ်ဟာဘာဝနာအလုံးမှာမသိတော့မလျောက်ပတ်ဘူးတဲ့ဒါကြောင့်မို့ဌိနာမေတ္တာနိဝရဏပယံအင်္ဂါအောက်တဲ့ဌိနာပြင်းတာဗိဒ္ဓကမလုပ်တရားမှတ်တာပြင်းနေလို့မရဘူးမသိတော့ဘူးဘယ်နဲ့ဗျာတရားမှတ်ငါမနေကိုမပြည့်သေးဘူးနိုင်နေဘယ်လိုဘာရမှာအလုံးမှာစိတ်ဝင်စားတဲ့ပုံကိုတရားကိုအလုံးကထုတ်ပြလိုက်မထောင်းနဲ့အလုံးပြက်နေမယ်မလေးငါသားမို့လို့ငါသားလည်းစိတ်ဝဖြစ်တာပဲလေဒီတိုင်းပဲငါတို့မို့လို့အလုံးစိတ်ဝင်စားဘူးဆိုရင်အလုံးနဲ့မသိတော့ဘူးဘာဝနာလုပ်လဲဒီတိုင်းပဲဘာဝနာလုပ်ကလုံးဝပြင်းလို့မရဘူးဦးဇင်းတို့လောကီအာယုံကလေပြင်းနားလို့ရသေးတယ်ဆံတော့ပြင်းနားလို့မရဘူးနားတာနဲ့ပြက်တာပဲသူကအာယုံကိုစက်တိုက်လုပ်နေတာလေဝင်နေထွက်တယ်ဝင်နေထွက်တယ်ဝင်နေထွက်အဲဝင်ထွက်ကိုမှတ်နေတဲ့စိတ်ကဝင်ထွက်မှာပဲကတ်နေရတာဟုတ်အဲ့လိုမျိုးနဲ့ပို့တွေးတာနဲ့လွတ်သွားတယ်တွေးတာပေါ့နော်နောက်တစ်ခါမှတ်မှာပေါ့မတူတော့ဘူးအစကအချိန်ရနေတဲ့စိတ်ကရက်သွားရင်နောက်ထပ်အချိန်အောင်ပြန်တော့ရတယ်ဒါပင်မနဲ့နော်အဲ့ဒါကြောင့်စိတ်ဝင်စားရင်မခိုင်းပါနဲ့ဒီတိုင်းပဲစိတ်ဝင်စားရင်မလုပ်ပါနဲ့စိတ်ဝင်စားတာလို့ရင်တော့ပြင်းတာပဲအဲ့ကြောင့်ဘဝမှာလေမပြင်းခြင်းဘူးပြီးတော့မလုပ်ချင်တာမရှိခြင်းဘူးဆိုရင်ပြောစရာကောင်းတဲ့ဟာကိုလုပ်ပါကိုကြိုက်တာလုပ်ပေါ့မပြင်းဘူးကိုကြိုက်တာလုပ်ခိုင်းကလေးတွေကြည့်ပါလားကိန်းစော်ခိုင်း
လုံးဝမပြင်းဘူးသူကြိုက်တာကိုဒါပေမဲ့လေကလေးကြိုက်တဲ့လူကြီးကြိုက်တော့မတူစင်းနဲ့ဗျကလေးကကာမအောင်ကြိုက်တာလေကိုရွယ်ကကာမအောင်ကြိုက်မဲ့ရွယ်မဟုတ်ဘူးဓမ္မအောင်ကြိုက်ရမှာမတူတဲ့ချက်ကအအိုးစရာပေါင်းတယ်ဥစဉ်တို့မှာရှိနေတဲ့အကုသိုလ်ပေါ့နော်အကုသိုလ်စေတဲ့ဆယ်လေးလုံးရှိတယ်မောစတော့မောနဲ့ပတ်သက်တာ၄ပါမောအာရိကနုတ္တပဩဒ္ဒစလောဒရီလောဘဒိဋ္ဌိမာနပြီးတော့ဒေါစတော့ဒေါသအိဒါမရှိပုဂ္ဂိုလ်စာပြီးတော့ဆုံးဒရီထိနာမေတ္တာဝိသေကိစ္စအကုသိုလ်ဖြစ်စေတဲ့စေတဲ့ဆယ်လေးမျိုးရှိတယ်ဆယ်လေးမျိုးအဲ့ထိနာမေတ္တာပါတယ်ဘာဖြစ်လို့ထိနာမေတ္တာပါတယ်ထိနာမေတ္တာကလေမဟုတ်တာလုပ်တဲ့နေရာမှာပြင်းရင်ပြင်းမပြင်းပါဘူးမဟုတ်တာလုပ်နေမပြင်းပါဘူးကိုကြက်လို့ကိုရှောက်လုပ်နေရတယ်ဟုတ်တာလုပ်ခိုင်းကြထိနာမေတ္တာဝင်လာဟုတ်တာလုပ်တဲ့နေရာမှာထိနာမေတ္တာဝင်ဟုတ်တာလုပ်တော့တာပေါ့ဒါကြောင့်မို့တရားထိုင်တဲ့ပြင်းတာဘာဖြစ်လဲဘေးနားမှာရှိတဲ့ယောဂီနဲ့စကားပြောတာစကားပြောတာကြိုက်တာဟုတ်မလုပ်ရဘူးအဲ့ဆိုရင်ဘာဝင်လာဆိုရင်ထိနာမေတ္တာဝင်လာရင်သိကြတယ်တရားမထိုင်နေတော့ဘူးပြင်းလာတယ်အဲ့ဆိုဘာလုပ်မလဲစကားပြောမယ်ဟိုတွေးဒီတွေးမယ်အဲ့လိုဟိုတွေးဒီတွေးမယ်စကားပြောမယ်ဆိုကြတဲ့ကအကုသိုလ်ဖြစ်ပြီလေအဲ့တော့ထိနာမေတ္တာကအကုသိုလ်စေတသိက်အကုသိုလ်စေတသိက်ဆိုတာတခြားမဟုတ်အကုသိုလ်ဖြစ်စေနိုင်စွမ်းရှိတဲ့စေတသိက်ပြောတယ်အဲကြောင့်မပြင်းပါနဲ့အသက်တွေကြီးလာပြီဓမ္မအာယုံမှာစိတ်ဝင်စားအောင်ကြိုးစားကာမအောင်ပြောခဲ့ပြီးပဲနဲ့မှမလဲပဲနဲ့အသက်လည်းကြည့်အောင်အသက်40ပဲကြည့်အောင်အသက်40ရောက်နေပြီဆိုရင်ဥစဉ်ကာမအာယုံမှာနှစ်40ပြောခဲ့ပြီးပြီရှင်မြတ်တည်းမသိခင်ကပြောခဲ့တာမသိဘူးမရဘူးလေအဝိဇ္ဇာတွညာလို့မရဘူးမသိခင်ကလည်းကလေးကိုပြောအောင်ထားခဲ့တာပဲကလေးကငိုတော့မယ်ဆိုရင်ဘာလို့ရှင်လည်းမသိဘူးကလေးကမဲတော့မယ်ဆိုရင်အိုးချောရတာမြူရတာနဲ့အဲ့ဒါကောင်းအောင်လည်းပြောခဲ့တာနှစ်40ရှိပြီတကယ်သိမယ်85မှာသိမယ်ဆို35နှစ်ပဲရှိပြီအဲကြောင့်အောင်လေးတော့နည်းနည်းပြောင်းလို့ရနေပြီပြောင်းလဲပြောင်းသိနေပါပြီဓမ္မအောင်ဆိုရင်စိတ်ဝင်စားဘူးဘုရားပြင်းစရာကောင်းလိုက်တာပြင်းလို့တရားထိုင်တာလေရှင်းရှင်းလေးကိုဒီဘာဖြစ်လို့တရားထိုင်တာပြင်းမှဆိုလို့တရားထိုင်တာအဲ့ဒါကျိုးတော့နားလည်းမပေါ့ဘာဖြစ်လို့ဆိုတော့ထိနာမိတ်တာဝင်လာရင်ပြင်းရင်ရှောက်လို့တတ်တယ်ပြင်းလို့ရှောက်လို့တာပေါ့ဒါလေးလို့ရင်ပြင်းလာရင်နောက်တစ်ခုလုပ်တယ်အဲ့ဒါလည်းမပြီးနိုင်တော့နော်ပြီးတော့နံပါတ်4ဥဒိစ္စပုဂ္ဂိုလ်စာဥဒိစ္စကမောစတိုထဲမှာပါတယ်နော်မောဟမျိုးစားပုဂ္ဂိုလ်စာကဒေါသမျိုးစားဥဒိစ္စပုဂ္ဂိုလ်စာနေရတဲ့နှစ်စက္ကန့်နဲ့ဆက်ရမငြိမ်မသက်ဖြစ်ပြီးတော့အမြဲမတီးလှက်လဲပြီးတော့လေလွင့်နေတယ်ဒါကြောင့်ဥဒိစ္စပုဂ္ဂိုလ်စာနေရတဲ့ဘယ်ရမယ်အင်္ဂါစိတ်ဆိုတာကအာယုံကိုကြိုက်တာလေအာယုံကြိုက်တယ်ဆိုတာတွေ့တဲ့မြအာယုံသူကြွေထားလို့မရဘူးအလုပ်ကိုရှုံးနေတာပဲအဲကြောင့်မို့အာယုံတစ်ခုတည်းမှာစိတ်ကိုထားတယ်ဒါပေမဲ့နေလားဆိုတော့မနေဘူးလေမနေဘူးစမ်းကြည့်အခုသင်တန်းပြီးလို့တရားကိုလေ9မိနစ်လောက်ထိုင်ကြည့်စမ်းကြည့်နေမလားလို့မနေဘူးလွင့်တာနေရင်ဘာဖြစ်တော့နေရင်ကောင်းတာပေါ့ဝင်နေထွက်နေတဲ့လေးမှာစိတ်ကိုကတ်ထားရင်ဘာကျိုးရှိမှာမဟုတ်ဘူးအကုသိုလ်မဖြစ်ဘူးအကုသိုလ်စင်မဖြစ်ဘူးအကုသိုလ်စင်မဖြစ်အကုသိုလ်လုံးကုန်မလုပ်ဘူးရှင်းရှင်းလေးစမ်းကြည့်ဒါပေမဲ့ငြိမ်လားဆိုမငြိမ်ဘူးဝင်ထွက်ကိုမှတ်တယ်ဝင်ထွက်ကိုမှတ်နေတဲ့စိတ်ကဟိုလွင့်နေဒီလွင့်နေဟိုလွင့်နေဒီလွင့်နေအဲ့ဒါဥဒိစ္စပဲဟိုလွင့်ဒီလွင့်နေရင်အာယုံကမတည်တော့သမာဓိမရဘူးသမာဓိမရရင်ပညာမပေါ်ဘူးပညာမပေါ်ရင်လေကိုယ်ကိုကျင့်တတ်မှုဘတ်တော့မှများနိုင်ဘူးစီဝါရှာတဲ့ပုဂ္ဂိုလ်သူလုပ်တဲ့အလုပ်ကအမြတ်မရရင်စိတ်ဆင်းရဲတယ်လို့ပဲရရှာတဲ့ပုဂ္ဂိုလ်လည်းပဲသမာဓိအမြတ်မထွက်ရင်စိတ်ဆင်းရဲရတယ်အဲ့ဒါကြောင့်အာယုံစိုက်ခိုင်းတာအာယုံမဆိုင်နိုင်အောင်ကိုလွင့်နေတာဒီဩဒိစာအာယုံစိုက်လို့မရအောင်စိတ်ဆင်းရဲနေတာဒီကုက္ကုစာဒါကြောင့်မို့ဩဒိစာကုက္ကုစာပယ်ရမှာပြီးတော့နံပါတ်5ဝိသိကိစ္စနိဝရဏအဲ့ဒီနိဝရဏနှစ်စက္ကန့်နဲ့ဆက်ရတဲ့ဇံရစေတတ်တဲ့လမ်းယုံလမ်းဟောင်းမလိုက်မတက်လို့ပဲဖြစ်တတ်တယ်တန်တရားရှိတာကိုဟုတ်ကောဟုတ်လားမသိပါဘူးကွာဒါရင်မဖြစ်နိုင်ဘူးလေတူတယ်မလိုက်တော့ဘူးပုံမှန်ကလမ်းဟောင်းလိုက်ရတယ်
လောကမှာကြတော့ဗျာလမ်းတဲ့ဖောက်နေကြတာတရားရေလန့်ကကိုဖောက်ဆံမလို့ကိုရှောက်ယုံပဲတရားပြောတာရှင်းလေးပဲအပမဒိနာတံပါဒိတာတတိကိုဆောင်းပြီးတော့တမာတိပေါ်ဆောင်ဇံရလာလိမ့်မယ်တတိကိုဆောင်းပြီးတော့ပညာကိုဖော်ဉာဏ်ရလာလိမ့်မယ်ဒါပေမဲ့လမ်းတဲ့တော်လို့များကိုလမ်းဟောင်းပဲအာနာပါနဆိုဝင်ထွက်မှမရပထဝီစဉ်ပထဝီမှန်မှာဒီတက်ဘူးလို့မရအာရှင်မြတ်ပထဝီကိုဒီလိုလုတ်ချင်တယ်လို့ရဘယ်ရမလဲမရဘူးကမ္မဋ္ဌာန်း40သူကလမ်းဟောင်းပဲသစ္စာလေးပါလမ်းဟောင်းပဲဘတ်တော်မှလမ်းတဲ့ဖြစ်မလားဘာဖြစ်လို့လဲပြုပြင်ပြောင်းလဲရမလို့ဒါပေမဲ့တန်တရားရှိလာပြီဆိုရင်လမ်းဟောင်းမလျှောက်ခြင်းဘူးဒါကြောင့်မို့လမ်းဟောင်းမလျှောက်ခြင်းတဲ့စိတ်ကိုလည်းပရမအဲကြောင့်၅ပါးရှိတယ်ပရမဆုံးပြောတာကာမိသနာနိဝရဏပြပါဒနိဝရဏထိနာမိတနိဝရဏဩဒ္ဒဇကုသနိဝရဏဝိသေကဇနိဝရဏကိုပြန်ကြည့်ဘာအားကောင်းလဲဆိုတာမြတ်သောဘုရားအားကောင်းတာကကာမိသနာအားကောင်းတယ်လေထိနာမိတအားကောင်းတယ်အားကောင်းတဲ့ပြောတာပါကိုပြန်ကြည့်ပေါ့နော်ဒါဆိုပြည့်စုံအင်္ဂါကဘာလဲပေါ့နော်အဲ့ဒါ၅ပါးရှိပါတယ်ပြည့်စုံရမယ့်အင်္ဂါ၅ပါးဆိုတာကတော့ဝိတက်ဝိဇာရပိတိဒုက္ခဧကတဆိုတဲ့ဇန်အင်္ဂါ၅ပါးကိုဆိုလိုတာပါတဲ့ပြည့်စုံတယ်ဆိုတဲ့နေရာမှာလည်းပဲဥပ္ပဇ္ဇရာခဏမှာပြည့်စုံခြင်းနဲ့အပ္ပနာခဏမှာပြည့်စုံတာပြောတာပါဥပ္ပဇ္ဇရာခဏမှာပြည့်စုံတာရဲ့အပ္ပနာခဏမှာပြည့်စုံတာရဲ့ဥပ္ပဇ္ဇရာခဏဆိုတာသမာဓိရအောင်အပ္ပနာခဏကဇန်ရသွားတာဟုတ်ပြီနော်သူနှစ်ခုစလုံးပြည့်စုံနေတယ်ဝိတေဝိဇာရပိတိဒုက္ခဧကတဆိုတဲ့ဇန်က၅ပါးဒီဇန်မရခင်မှာလည်းပဲပြည့်စုံမှုပေးတယ်ဇန်ရပြီးမှလည်းပြည့်စုံမှုပေးတယ်ကြည့်အောင်ဥပ္ပဇ္ဇရာခဏမှာပြည့်စုံခြင်း၅ပါးတိအာယုံမှစိတ်ကိုရှေ့ရှုတင်ပေးခြင်းဆိုတဲ့ဝိတက်နဲ့ပြည့်စုံတယ်ဇန်မရသေးဘူးနော်ဝင်နေထွက်တဲ့ဆိုတဲ့အလုပ်ပေါ်မှာစိတ်ကိုတင်ပေးထားနိုင်တယ်နှစ်အာယုံမှာစိတ်ကိုအစင်မပြတ်ရှေ့ရှုခွက်ချီပေးခြင်းဆိုတဲ့ဝိဇာရပြည့်စုံတယ်ကိုယူရတဲ့အာယုံကလွတ်ထွက်မတော့ခြိထားတာပြီးတော့နံပါတ်3ဝိတဝိဇာရတို့နဲ့မပြတ်လွင်ခြင်းငါဘာဝနာပယောဂကိုပြီးစေတဲ့စိတ်ရဲ့ဘာဝနာပယောဂရဲ့ပြည့်စုံခြင်းကြောင့်ဖြစ်တဲ့နှစ်သက်ခြင်းဆိုတဲ့ပီတိဖြစ်ပေါ်လာတယ်ဝိတဝိဇာရမြဲသွားရင်တဲ့ပီတိဖြစ်တယ်ဒါနဲ့ပီတိကလာပါခေါ်စရာမလိုဘူးပီတိဖြစ်အောင်ဝိတဝိဇာရပြည့်စုံစေရတယ်ပြီးတော့နံပါတ်4ဘာဝနာပယောဂရဲ့ပြည့်စုံခြင်းကြောင့်ဖြစ်တဲ့ပွားခြင်းကိုပြုတတ်တဲ့ဒုက္ခပြည့်စုံတယ်ဟုတ်တယ်ဗျာပီတိပြည့်စုံလာရင်တော့ဗျာဒုက္ခပြည့်စုံမှာပဲပြီးတော့နံပါတ်5အာယုတစ်ခုတည်းမှာအငြင်းရောကောင်းစွာထားတဲ့ဧကတာရဲ့ပြည့်စုံခြင်းဟုတ်တာပေါ့ဗျာချမ်းသာတဲ့ပုဂ္ဂိုလ်ကတခြားအောင်မဆိုင်တော့ဘူးလေချမ်းသာစေတဲ့အရာအောင်ဆိုင်မှာပေါ့တခြားအောင်ဆိုင်နိုင်ဘူးလေဒါဥပ္ပဇ္ဇာခဏမှာအပ္ပနာခဏကြည့်မယ်တိအလွန်တန်ရှင်းထင်ရှားတဲ့အချင်းအပြင်အာယုစိတ်ကိုရှေ့ရှုတင်ပြီးတဲ့ဝိတက်နဲ့ပြည့်စုံအလွန်တန်ရှင်းတဲ့အဲ့ဒါကိုဦးဇင်းတို့ဆိုပါတော့ဗျာအာနာပါနရှုတဲ့ပုဂ္ဂိုလ်နဲ့ပြောမယ်ဆိုရင်တော့နမိတ်တွေကမတူဘူးပရိက္ခမနမိတ်ဥက္ကနမိတ်ပရိပါနမိတ်ပရိက္ခမနမိတ်ဆိုတာစတင်ပြီးရှုတာဝင်တယ်ထွက်တယ်လို့ရှုနေတာအကျဉ်းစားခေါ်တယ်ဥက္ကနမိတ်ကနည်းနည်းချောလာတယ်ပရိပါနမိတ်ဆိုတာအချောဆုံးဘယ်လိုတန်ရှင်းလဲဆိုရင်လင်းထိန်ပြီးတော့တောက်ရှုတယ်လို့လင်းထိန်တယ်ပြောတာဒါအာနာပါနကိုပြောတာနော်အခုကြည့်အလွန်တန်ရှင်းထင်ရှားတဲ့အချင်းအပြင်အောင်လို့စိတ်ကိုရှေ့ရှုတင်ပြီးတဲ့ဝိတက်ပြီးဆုံးခြင်းဇာရနေတာလေဇာတဲ့ပုဂ္ဂိုလ်စိတ်ကတန်ရှင်းတာကိုပြီးတော့နံပါတ်2အာယုံကိုအလွန်ကဲဆင်ခြင်တော့တဲ့ဝိဇာရပြည့်စုံတဲ့ဇာပြီးသားပုဂ္ဂိုလ်တော့ပြောစရာမလိုပါဘူးဗျာသူရဲ့ဝိဇာရကတော့ခံတာပေါ့နံပါတ်3ဒီကုလုံးကိုပြည့်နှက်လျက်ဖြစ်တဲ့ပြီးတဲ့နဲ့ပြည့်စုံတဲ့နံပါတ်4ဒီကုလုံးကိုပြည့်နှက်လျက်ဖြစ်တဲ့ဒုက္ခနဲ့ပြည့်စုံတဲ့ဒါကြောင့်မို့ဇာရတဲ့ပုဂ္ဂိုလ်ရဲ့အလုံးစုံသောကိုယ်အားဝိဝေကကြောင့်ဖြစ်တဲ့ပီတိဒုက္ခနဲ့မတွေ့မထီရတဲ့တစုံတစ်ခုသောအစိတ်ပိုင်းဆိုတာမရှိဘူးတော့ဟောတာတဲ့ဇန်တာရသွားတဲ့ပီတိနဲ့ဒုက္ခမရှိနိုင်တဲ့နေရာတနေရာမှမရှိဘူးတဲ့စိတ်ဓာတ်မှလည်းရှိတယ်ကြုံမှလည်းရှိတယ်ဒါကြောင့်မို့သူကတရားထိုင်တာအားကြိုက်တာခန္ဓာတစ်ခုလုံးမှာကြိုက်တဲ့နေရာတည်လိုက်ပီတိဒုက္ခလွတ်တဲ့နေရာလုံးဝမရှိဘူးအဲ့ဒါပီတိဒုက္ခဆိုတာအပြင်မှာရှိတာမဟုတ်ဘူးအတွင်းမှာရှိတာဒါဆိုရှိရင်ပေါ်လာပါလို့မဟုတ်ဘူးမလို့လို့မပေါ်တာဘယ်နဲ့ပြန်မြေကြီးထဲမှာရှိတဲ့ယတနာအလိုလိုပေါ်လာမှာလားကိုတော်တို့မှာပေါ်မှာပေါ့ဘယ်လိုနဲ့ပေါ်မလားထုံးစံမရှိဘူးလေယတနာဒီတိုင်းပေါ်မလားမလေးဟိုကစေရဝရမင်းနဲ့မဟုတ်ရမှာမဟုတ်တာရမလားအဲ့ကြောင့်ခေါ်ယူရတယ်ပ
ပိတိဒုက္ခထိတွေ့လို့မရနိုင်တဲ့နေရာတစ်ခုမှမရှိဘူးတဲ့ပြီးတော့နံပါတ်5အောက်ကွန်းရဲ့နှကန်းပြင်မှာအထက်ကွန်းရဲ့အဖုံးကကောင်းစွာစစ်စစ်ထိနေတယ်လို့အာယုံမှာကောင်းစွာထိလျက်ဖြစ်ခြင်းဆိုတဲ့ဧကတာရဲ့ပြည့်စုံတယ်ဟုတ်တယ်အကွန်းလေးရှိတယ်အောက်ကဦးဇင်းတို့ကွန်းဘူးတန်းမှာအောက်မှာဆိုရင်ကွန်းရည်ထက်တယ်ပြီးရင်ပိတ်လိုက်တယ်ပြီးမှတခါဦးဇင်းတို့ဒီဆေးရွက်တွေမှာထက်မှာပေါ့လေအဲ့ဒါထိုက်တော့ပြန်ပိတ်တယ်ညံ့နေတာလုံးဝခါပြလို့မရအောင်ကတ်နေတယ်လို့ပဲတဲ့အာယုံနဲ့စိတ်ကကတ်နေရောတဲ့ဒါဧကတာခေါ်တယ်ဒါဇန်ရပြီးမှဒါဆိုရင်ဇန်မြခင်ရောအကျိုးမရှိဘူးလားရှိတာပေါ့ဇန်ရပြီးရင်ကိုယ်အကျိုးရှိတာပဲဒီဘဝမှာပေါ့နော်ရှားဖူးအောင်လုပ်တင်တယ်ရှားဖူးအောင်ပေါ့လူဘဝမှာမရဖို့တဲ့နေရာမရှိအောင်သွားကြတယ်မစားဖို့တဲ့စားမရှိအောင်စားကြတယ်မမြင်ဖို့တဲ့အရာမရှိအောင်မြင်အောင်ကြိုးစားကြတယ်ဒါပေမဲ့ဗျာတရားကြတော့မရဖို့တော့ရအောင်လုပ်မလို့စိတ်ကူးရှိဘူးဒါကြောင့်သူများနဲ့မတူတဲ့စိတ်ကိုမွေးပါတရားကကိုယ့်ကိုစောင်းတာလေမတရားကကိုယ့်ကိုဆွဲချတာလေဓမ္မောဟဝေပရကတိဓမ္မစာတယ်တရားကျင့်တဲ့ပုဂ္ဂိုလ်ကိုတရားကစောင်းသွားလေရှိတယ်တဲ့စောင်းတယ်ဆိုတော့ပြစ်ချတာပြောတာမဟုတ်ဆွဲတင်တာကိုပြောအပယ်ကြတော့မကြားခြင်းဘူးအပယ်မကြားကြောင်းတရားတော့မကျင့်ခြင်းလို့မရဘူးဗျဒါနာသီလဘာဝနာဆိုတဲ့ကျင့်စရာလုပ်စရာသုံးခုတည်းမှာအကောင်ဆုံးကတော့ဘာဝနာပဲပြီးတော့ဒီဘာဝနာလုပ်တာလေပစ္စည်းမလိုဘူးဒါနလုပ်ရင်ပစ္စည်းလိုတယ်လေပတ်စံမရှိဘူးမလိုရဘူးဒီတိုင်းပဲတချို့ပုဂ္ဂိုလ်တွေကဆရာတော်ရှိမှသီလယူတတ်တယ်ပုဂ္ဂိုလ်မရှိရင်ယူစရာမရှိဘူးထင်တတ်တာကိုဩဘာဝနာကြတော့ဗျာတတိလေးတစ်ချက်ကတ်လိုက်တာနဲ့ကုသိုလ်ဖြစ်တာအာနာပါနဝင်နေထွက်တယ်လို့တတိတစ်ချက်ကတ်တာနဲ့ကုသိုလ်တတ်ဖြစ်တယ်လူကျင်တဲ့စိတ်ကကုသိုလ်စေတနာပဲဖြစ်တာဒါနမဖြစ်ဘူးလူမှဒါနဖြစ်တယ်ဘယ်လိုဒါနမဖြစ်ဘူးဒီလားလည်းဒီတိုင်းပဲရှောင်မှသီလပြည့်တာမရှောင်သီလမပြည့်ဘူးဒါပေမဲ့ဗျာဘာဝနာတော့သီလိုက်တာနဲ့ဘာဝနာဖြစ်တယ်ဝင်တဲ့သီလထွက်တဲ့သီလသီတာနဲ့ဘာဝနာဖြစ်တယ်ဘာဖြစ်လို့ဘာဝနာဖြစ်တာဆိုရင်ဝင်တာကိုသိတဲ့ချိန်မှာအကုသိုလ်မရှိဘူးထွက်တာသိတဲ့ချိန်မှာအကုသိုလ်မရှိဘူးမတူဘူးဒါနလောက်တယ်ဆိုပါစို့ပစ္စည်းကိုယူပြီးပေးတယ်ပေးနေတဲ့အချိန်တွေမှာအကုသိုလ်ပြုလို့မထင်နဲ့ဖြစ်တတ်တယ်ပစ္စည်းကိုပေးလိုက်တဲ့တော့မှဟိုပုဂ္ဂိုလ်ကြည့်ပြီးတော့ပေးခြင်းစပြောက်တယ်ပြီးတော့ပစ္စည်းကြည့်တော့နှမျိုးတဲ့စိပေါ်လာတတ်တယ်ဒါကြောင့်မို့ပေးနေတဲ့အချိန်တွေမှာအကုသိုလ်ပေါ်တတ်တယ်သီလစောင့်တည်တယ်ဆိုပါစို့ကျက်တော်စောင့်တည်အကုသိုလ်ပေါ်လာတာအကုသိုလ်မပေါ်အောင်လုပ်တဲ့နေ့ကတော့ဘာဝနာတစ်ခုပဲရှိတယ်စမ်းကြည့်လိုက်အကုသိုလ်မရှိရင်အပယ်ဘလို့သွားကြမှာလေဗျအကုသိုလ်မှမလုပ်တာလူတွေကလေဒုစရိုက်မလုပ်အောင်ဆိုပြီးတော့ဒါနသီလကိုပဲလုပ်နေကြတာဒါပေမဲ့အာယုံနဲ့တွေးလာပြီဆိုရင်ခံနိုင်မရှိဘူးအာယုံကမှတ်မမှတ်ဘူးလားချက်ချင်းတုတ်ပြန်တာဟိုတရားမှတ်လေးရှိတဲ့ပုဂ္ဂိုလ်ကတော့လေအာယုံမြင်တာနဲ့အဲ့ဒီအာယုံကိုတရားအနေနဲ့တမာတရားအောင်မှတ်နိုင်တယ်အဲ့ဒါကြောင့်မြင်သည်များကြားသည်များကိုမတုတ်ပြန်ခြင်းဘူးမြင်သည်များကြားသည်များနဲ့ပတ်သက်ပြီးကုသိုလ်ဖြစ်ခြင်းနဲ့တရားများများမှတ်ပြရတယ်စိတ်တွေရင့်ကျက်လာတာအဲ့လိုမဟုတ်ရင်တော့ဗျာမလွယ်ပါဘူးမလွယ်ပါဘူးမလွယ်ပါဘူးဒါနနဲ့ကြီးပဲမပြောပါနဲ့သီလနဲ့ကြီးပဲမပြောပါနဲ့ဘာဝနာနဲ့ပြောတတ်အောင်ဒီပါဒါနဆိုရင်အဖို့လိုပါတယ်သီလဆိုရင်အဖို့လိုပါတယ်ဘာဝနာအဖို့မလိုပါဘူးတရားနဲ့လိုရတာပါဒါနအနည်းဆုံးလူကံပုဂ္ဂိုလ်တရားလိုပါတယ်သီလဆိုအနည်းဆုံးအနာမှာကျွလွန်ကံပုဂ္ဂိုလ်ရှိနေရမယ်ဘယ်နဲ့ဗျာဘာမှမရှိပဲနဲ့ပါဏာတိပါဒငါမကျွလွန်ပါပြောလို့ရမလားကျွလွန်စရာရှိနေမှမကျွလွန်တာလေအခုမဟုတ်ဘူးငါနာမှာဘာမှမရှိတာငါသီလပြည့်စုံတယ်ပါသီလလည်းပါဏာတိပါဒသီလပြည့်စုံတာပေါ့ဘာဖြစ်လို့ရိုက်စရာမရှိလို့ရိုက်စရာရှိနေမှဒီတိုင်းပဲအာဒေနာနာကျွလွန်ဖို့ဆိုရင်ကျွလွန်မယ်ရှောင်ခြင်းမယ်ယူစရာရှိနေမှအမလေးဒီလိုကလေတိတ်ယူသားတာဘာမှမယူတတ်ဘူးဘာဖြစ်လို့လဲလက်ပြတ်နေလို့လေလက်ပြတ်နေမှဘာသွားယူမှာတော့
Ada user machine go, Luria hotel and hobo, user shide, Mura. That's when Nakunaku logo lore. Come with the Mesa, Julongu. I will Junosia, she and Majuloma, Dugono Corali. Mudale did you know, Baroma Melendabu, I will Ani. I look in the Oma. Lane Kama Bola Shinima. You know, Dura Media. Dilua, Baron Gamma. I am a doctor. I will, yes, and Shilo. About tomorrow. Ara Dilamo. Dilazura, Shanzia, and Nama Canima. And Nama Gada or Shanama Dila. Tana the Kukulura. Pauna Jorobia, Hamamlo. Who yes, Sego, I am a cat high Jonet, no love. Lisa Gilabia, Casa Lisa, oh, Yaba, you know, Tinidaro, Anapana, Catella Yare, Bodano the day. Aransorex, Ioma, Sego, Tina, Arabic. Aransorex, Ioma, Sego, Leon Lota, Aran Amamdo, Aran, Legend Amiali, Sega, Pidan Aran, that we saw. A legend, Connevia. Take a look on no, I look the other maybe a and Lula, Aransorex, Sega, or Dola, Sanji. Agudo, Mapiano, Deni, Yabia. Kedagali, Nado, Lugon people, Leva, would have gone in Lugon Fusion say, or Yin Weaver. Peter Lugon Pion, Joseph. Diga Psycho, China, Josai, Josai, Pamalosando. Kaiga was again, Manoga, Pajuloma. I know Pia Bida and Nina Tega, laser at Kuban. Keda will look. Kauna Jibabe, Yamawi and the Kauna, and Yedaguna, Oka Kauna. I met such as I'm lonely. For coming out of the government out of them, I look, she's a low job with the Madame, Akudo, Power with the Yamada. Sadiba said we got Tinin Lavi, so in Wago Chinan. The Mesolan to Kim Sado. What's what I was signing in it, Fidwa, Pound Santa, the Hound Santa. Governors and account of your governor, Mamia Munisa, let Cantata Bosa, Mantai, Mamiebu. So did you like example, so did you present it? The meal of China. I don't know, meanwhile, Lama Banduano, the Windori Megaro, a Compia. Oh, Dana, Mapiobu, Tilana Badabi, Tidia Jobi. And Badras Rock, Go Jindia, Pizoma, Samadigo, 200 yards. Go Jindia, Pizoma, Pina, Guamiano, Jari, Tajambo. Tila Namadi Pinya Tongo Jora. About the Madi Kamashi. Luri said it in with the Mariazo, Pajuya Malan, Sayare to the Pia. No, about what could Jobanida. Tajambo, Tamingo, at that shame Bodwe, Sadalo, Diago Leve, Chana, Jima Chandara, Lujina Pogo, Diam Jim and Manibanino. Tajambo, Tia Chicken, Rosimian. Maybe the boy Shindas and Kalalima. Maybe Nakawama, when it turned it, Deligo. The delay Cabido, when the Twitter suited. Tiago, Chinjago, Kwame, out of Najaba. And Anabana Cantago, Chinjago, Kwame, out of it. Sandia, Mediamiago, Yashibido. Yasashida, Aria Romia, Mount Biafid, Nate Bango, Lamianzwa, Mount Nando. Drogomia, Picha, Base, Competitive. Boda, Baden, Sidam, Teju, Boda, Baden, Sidam, Teju, Boda, Baden, Sidam, Teju. Taju, Taju,
ဒီနေ့ဒီမှာများများကိုချမ်းသာစိတ်ချမ်းသာကြပါစေ